ยะคูยอกลาโจตุงาฉันนาโกสิเยบาซีရှင်လူမြားစွာတို့သူငါချမ်းသာကိုစင်ရပါစေဂုဏ်တော်နန္ဒမြတ်စေရန်ချမ်းသာကိုစင်ရပါစေစိတ်တသင်္ခါရဖြစ်ပုံချုပ်ပုံဝေဒနာဖြစ်ပုံချုပ်ပုံကုံပုံကြော်ပုံဘဝင်ကြတာချုပ်ဆဲသည့်ဖြစ်ချင်းပြက်ချင်းစိတ်ကိုဘယ်လိုရှုရလဲအစာရှိသဖြင့်တည်ကောင်းစရာများကိုထပ်မံဖြည့်ဆွက်ရှင်းပြခြင်းဒီကနေ့2020တလပိုင်းတရက်နေ့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ပလဲမြို့တစ်ရွှေနတာစံပြကြီးရွာမြရွှေပင်တတမဒုက္ခရိတ်တာအကြောင်းမြရွှေပင်တတမဒုက္ခရိတ်တာအကြောင်းတိုက်ဆရာတော်ဖျားဒေါက်တာအရှင်ခေမာစာရရဲ့ဥလာတော်ရဲ့မေတ္တာကြီးအောက်မှာခွင့်ပြုချက်အရယောဂီကိုစိတ်ကိုစိတ်ယောဂီများရဲ့စူပောင်းကောင်းမှုဖြင့်ကျင်းပအပ်သောယောဂီဟောင်းတည်တန့်အထူးကိုရဲ့တရားစခန်းတရားအလူတရားအလူရဲ့ရှင်ရမြောင်းနေ3နာရီကျော်အချိန်ခန်းကြွရောက်တရားအားထုတ်ကြပါကုန်သောတန်ခါရောအရှင်သူမြတ်များသီလရှင်ဆရာကြီးဆရာလေးများအမျိုးကောင်းသားအမျိုးကောင်းသမီးယောဂီသူတော်စင်အပေါင်းတို့မင်္ဂလာပါကျူစာပြီးနားထောင်ပြီးတကယ်တော့ပြည့်ညက်တွေတားများနေတာရည်ရွယ်ချက်ကဘာလဲပေါ်လာမယ်နော်ပါဖြစ်ပုံချုပ်ပုံလဲတစ်ချက်ချင်းကိုပြောသားမယ်เนาะတစ်ချက်ချင်းနဲ့ရှင်းပြမယ်စိတ်တသင်္ခါရဖြစ်ပုံချုပ်ပုံဆိုတာတပည့်တော်လဲတရားကျင့်တော့ကြားဘူးနေတယ်ပြန်ပွားတော့မှဘာဆိုတာနားလဲဝါတယ်အသင်ညာလေးတွေကြားဘူးပြီးသိကျင်တယ်လို့ကြောင်းမလို့မေးလို့လည်းမရမမေးလည်းမမေးဖြစ်ကိုယ့်ကိုပွားတော့ပေါ်လာတယ်ဘာလို့ပြောချင်တာလဲဆိုတော့စိတ်တသင်္ခါရဖြစ်တဲ့ချုပ်တဲ့ဘာလို့ပြောတာလဲပြည့်ညက်တော့ပြောင်းနေပြီဒါကိုသိရမယ်စိတ်တသင်္ခါရတွေဖြစ်တယ်စိတ်တသင်္ခါရတွေချုပ်တယ်တဲ့ဒါကိုပြောတာလဲဆိုတော့ယောဂီတို့ကိုယ်တိုင်ဉာဏ်လေးနဲ့တွေးကြည့်ကြဥပမာယောဂီတို့နေစွန်းစားတယ်စားလို့ကောင်းတော့ဘယ်လိုနေလဲစိတ်ထဲမှာချမ်းသာလားဆင်းရဲလားပထမနေ့ကစားလို့မကောင်းဘဲထားပါတော့ပထမဆုံးနေ့ကစားမကောင်းငကြော်လည်းမလောက်ဘူးလို့ပြောတယ်။အရင်အတွက်နဲ့တုံးထားတာနဲ့မမျှလို့အလူရှင်ကိုအာဏာလိုက်တာ။အလူရှင်လည်းစိတ်မကောင်းဖြစ်မှာငါလူတဲ့နေ့ကျမှဒီလိုမလောက်မကဖြစ်ရလားဆိုတော့ဖြစ်ကောင်းဖြစ်တတ်တယ်။ဒီအတွက်ကဒီပြီးတော့ဖြစ်ဆက်တာပေါ့အခုကျတော့ပြည်လည်အောင်လုပ်လိုက်တယ်။ဒါဆိုရင်အခုလိုနောက်ပိုင်းနေ့တွေကျတော့စားတောက်တွေဖော်ဖော်ရာနဲ့အာယုံစုံအောင်နေ့စုံအောင်စားတောက်ရာအဆင်ပြေမယ်လို့ယုံကြည်မိတယ်။အဲ့လိုအဆင်ပြေတဲ့ခါကျတော့စိတ်ထဲမှာစင်ရင်လည်းချမ်းသာလား။အစင်မပြေတော့စိတ်ထဲမှာဘလို့နေလဲဒါဆိုရင်အစင်ပြေတော့ချမ်းသာတယ်အစင်မပြေတော့ဆင်းရဲတယ်အစင်ပြေတော့ချမ်းသာတယ်အစင်မပြေတော့စားတော့တာဆင်းရဲတယ်ဆိုတော့အဲ့ဒါယောဂီတို့ရိုးရိုးလေးကြည့်မှန်လားမှားလားဘယ်ရမှားလဲဘယ်ရမှန်လဲအစဉ်ပြေနေတော့သဘောတွေကြားနေတယ်။အာအဟာရတွေကိုတင်ညာမပေးနဲ့ထိသည့်သဘောနဲ့စားဆိုလဲမဟုတ်ဘူးစားနေတာပဲ။ဘလောက်ပြောပြောကောင်းတယ်ကွာကောင်းတယ်ကွာနဲ့ပြီးတော့ပကံထဲကငါပြောသေးလဲပါသွားလိုက်တာပဲ။ဘစ်စကွတ်မှုရှိလဲပါသွားလိုက်တာပဲ။ကိတ်မှုရှိလဲပါသွားလိုက်တာပဲဆိုတော့အေးဘူးတွေလို့တော့လဲပါသွားလိုက်တာပဲဆိုတော့ပြန်သွားတဲ့အခါကျတော့ပါလာတဲ့အဝစားကတိတ်လာတော့တိတ်ပဲပါတယ်ပြန်သွားတာက28 10ရဲ့ဆိုတော့10ဘူးဒီကြိုက်တဲ့တွိုင်းလိုင်းနဲ့တဘူးတဘူးယူတာတဘူးဝစားတိတ်နဲ့အထုတ်တိတ်အေးအေးဘူးတွေရောမုတ်ကျွတ်တွေရောထားလို့ရတာဒီအကုန်ထားပြီးတဲချသွားတော့28ပါသွားတော့သဘောပြရတာနော်လှူထားတာဒီအကုန်စားလို့ရတယ်တသက်ပြောတာရုပ်စိတ်ရှင်သွားအောင်စ
စားလို့ကောင်းတော့အဆင်ပြေလားမပြေဘူးလားစားလို့မကောင်းတော့အဆင်ပြေလားမပြေဘူးလားမပြေဘူးအဲ့ဒါဘာလို့ပြောချင်နေတာလဲဆိုတော့စားလို့ကောင်းတာလဲစားတဲ့အခါမှာဝေဒနာနဲ့မှတ်စားရင်ငါသဘောလားသူ့သဘောလားမကောင်းတာလဲသူ့သဘောဝေဒနာဆိုတာကောင်းဆုံးတစ်ပြားကိုခံစားနေတာပေါ့ခေါ်လဲဝေဒနာအဲ့ဒါကိုကောင်းတယ်ကွာဆိုတော့ဘာဖြစ်သွားလဲလောဘမကောင်းကွာဆိုတော့ဒေါသဆိုတော့ဒီသဘောဘာကြောင့်ဖြစ်ရတာလဲပြန်သုံးသပ်ကြည့်တော့ပွားများမှုမရှိလို့အတားအတားထားအစားတောက်နဲ့ပြောတာနော်ကိုမိဘတည်တော့စိတ်ကောင်းလားမကောင်းလားမကောင်းတည်စေခြင်းလားဘယ်သူကတည်အောင်တတ်လို့တည်ရတာလဲရှင်စေဖို့အတွက်ဆရာဝန်ကတောင်းခံလာရင်ပတ်စံဘလုံးဘလောက်ပေးရပေးရမိဘအသက်ရမယ်ဆိုရင်တာသမီတွေစုပြီးပြန်မကယ်နိုင်ဘူးလားအဲ့လိုကယ်ခွင့်ရလို့ရှင်လာရင်စိတ်ထဲမှာဆင်းရဲလားချမ်းသာလားဒါဆိုမိဘကိုကြီးစက်ဆက်ရမရဘူးလားအမှားတွေကမှားသွားပြီပြင်ပနဲ့ပြောတာဘာဖြစ်လို့လဲဆိုတော့တပည့်တော်ရဲ့တပည့်တော်နဲ့ချင်းမတဲ့တပည့်တော်ဖိနေမင်းရှိတော့ဘ누구ရိုက်တက်လို့ထေွားတာလဲတပည့်တော်ရဲ့ဖိနေမင်းနှစ်ယောက်စလုံးကဘ누구ရိုက်တက်လို့ထေွားတာလဲအရေးခင်မှာတနတ်ထီလို့ထေွားတာလားဟိုကိစ္စနဲ့ဟိုမှာဆန္ဒပြလို့ဖြစ်သွားတာလားဟိုကိစ္စဆိုတော့ဗစ်တိုရီယာကိုပြောတာလေနိုင်ငံကြီးမပြောရှင်လို့သဘောတကူကဥမာပြောရတာနော်ဒါဆိုတပည့်တော်ဖိနေမေးသေးသွားတာဘ누구ရိုက်တက်လို့သေးသွားတာလဲသူကသူသေးသွားတာလေတပည့်တော်ရှင်လို့ရပါမလားရှင်ဖို့တက်ကိုပတ်စံတော့လေတပည့်တော်ပေးမှမဟုတ်တော့မပေးဘာဖြစ်လို့လဲဆိုတော့သေမျိုးကိုလက်ခံထားတဲ့မပေးရှင်ဖို့လောက်တာလောဘပြန်ရှင်လာလို့အူနာကြိုကိုင်းနဲ့မသိမလဲမသိမရှင်ဒုက္ခတွေမြဲပို့တော့ဒုက္ခများသေးတယ်သေလူမျောပါတဲ့ကနေရှင်ရောင်ပြန်လို့ရအကောင်းဖြစ်ဖို့မလွယ်ဘူးဒုက္ခိတကြီးနဲ့ရှင်ရောင်လုထားတာကျင်ရဲ့သူတွေဒုက္ခပုံများတယ်သေတာသေပစ်စီပြန်ပြီးမကြိုးစားနဲ့ဒါဆိုရင်သေခြင်းဟာကိုလုထားတာလားသဘာဝဖြစ်တာလားသဘာဝကိုလက်မခံရင်တော့မိဘတွေတော့မငိုကြဘူးလားတခါတည်းကိုအကယ်ဒမီပေးလောက်အောင်ပဲဘဝမှာတခါခွဲခွာသွားတဲ့ကျေးဇူးရှင်ဟဲ့ဆိုငိုချလိုက်တာသင်စရာတော့မလိုဘူးငိုသင့်လားမငိုသင့်ဘူးလားမငိုသင့်ငိုတယ်ဆိုသွားပြီကိုမိဘတည်လို့ငိုတယ်ဆိုသူမြမိဘတည်တာဘာလို့မငိုတာလဲသဘောတဲ့ဟုတ်လားသဘောတိုင်းထားတော့မငိုဘူးသူမြရောကိုမိဘတည်တော့ငိုလားနှစ်ယောက်မျက်လုံးနဲ့ကြည့်လိုက်သဘောပြီးသွားပြီသူမိဘတည်တော့လည်းသဘောကိုမိဘသဘောအဲ့ဒါဘာလဲသဘာဝကိုလက်ခံလိုက်တာမဆန့်ကျင်တာတဘာဝကိုလက်ခံတတ်ရင်လောဘဒေါသဖြစ်သေးလားတဘာဝကိုလက်မခံတတ်ရင်လောဘဒေါသဖြစ်တယ်စားလို့ကောင်းတော့တဘာဝပဲစားလို့မကောင်းတော့လည်းတဘာဝပဲအဲ့တဘာဝမှာမကောင်းတော့ဒေါသကောင်းတော့လောဘလက်မခံတတ်ဘူးအဲ့ဆရာဖေးကပြောတယ်ပူတယ်အေးတယ်တင်းနေတောင်းတယ်ဆိုလို့ရှိရင်နဲ့စိတ်တက်ခါရတွေဖြစ်နေပြီတဲ့ဝေဒနာလို့ပြောင်းလိုက်တယ်စိတ်တက်ခါရချုပ်သွားလိုက်မယ်တဲ့ဒါဆိုရင်ပစ္စုပ္ပန်မှာတွေ့ထိလာတိုင်းဖြစ်သမျှအကြောင်းကိုဘာပြောလဲဖြစ်သည်များအကြောင်းပါလေအဲ့အကောင်ကဘယ်ရလာလဲနှကောင်းကလာတာဖြစ်သည်များအကြောင်းအကောင်အဲ့ဒါနာနာလေးဘွားလောကမှာသုံးတဲ့စကားအမှန်ပဲပစ္စုပန်ကိုလက်ခံလိုက်လို့ပြောတာဘုရားတပည့်တော်ပြောပြတယ်လေရိတ်တန်နဲ့ပတ်သက်လို့ပြောပြတာလေသူကဖြစ်လိုက်ရင်လည်းလက်ခံမယ်မဖြစ်လိုက်ရင်လည်းအေးဆေးပဲဖြစ်သည်များအကြောင်းအကောင်မဲချတယ်ဖြစ်လိုက်ရင်ပို့ပြီးကျေပြန့်မယ်မဖြစ်တော့လည်းချမ်းသာတယ်သို့တော့အခုလက်ရှိအချိန်တွေကသာသနာပြုခွင့်ရနေတာအကောင်ပဲပေါ့တချို့ရိတ်တာကြီးတီထောင်နေတဲ့လူလည်းမရှိဘူးတစ်ပိနေအုပ်ဆိုင်ပျက်စီးသွားတယ်ဖြစ်ချင်တဲ့ရိတ်တာဖြစ်လာတယ်လူမရှိဘူးတပည့်တော်ကမိန်သွားရတယ်မိန်ရိတ်တာမရှိတော့လဲပြုခွင့်ရနေတာမြမတပြည်လုံးတော်ရော့မျိုးပါအခုသွားမှာဟုံပလင်းလူသူမသွားတဲ့နေရာတော်ထဲသွားရမှာဆယ်တော်တွေမြောက်တဲ့နေရာကိုသွားမှာတပည့်တော်ရဲ့ရွှေမျိုးတွေရှိနေလို့မျိုးသွားချရမယ်သဘောပေါ့ပြိုးပင်သွားချတဲ့သဘောပဲပေါ့ပြိုးတော့ဝမ်းသာတယ်လက်ခံနဲ့ကျင်းနေတယ်ရခိုင်ပြည်ခေါ်တဲ့သွားအောင်ပါပဲသွားမှာပဲရခိုင်ခေါ်ရနေသွားမှာပဲခုတနေ့တော့ဆယ်လေးကပြောနေသေးတယ် OCO တဲ့ခေါ်ဦးမယ်နောက်တစ်ခါရှိပါသေးတယ်ထိုင်ဝင်နဲ့အဲခေါ်ကမခေါ်မပြောမအော်လာနဲ့လို့ပြောလိုက်တယ်ခေါ်ကမခေါ်မအော်လာနဲ့ခေါ်မလားခေါ်မလားသွားပြောနေတော့လို့ပိတ်ခါကြတယ်ဈေးပေါ်တယ်လို့ကိုအစင်းနဲ့ကိုပဲလို့ဟုတ်တယ်လေကိုပစ္စည်းကကောင်းနေတယ်ယူပါပြောစရာမလုံးလေသွားပြီးကြော်ညာဝင်လို့ဘာထူးမှာလဲတကြမလို့ဘာလေးချက်ပြောနေလဲမသိဖြစ်သည်များအကြောင်းအကောင်းအဖေးသေးတယ်အမေးသေးတယ်
တဘာဝမဟုတ်ဘူးလားတပြည့်တော့ဖိနေမိသေးတာတပြည့်တော့မငိုဘူးလို့ဒါကိုပြောပြချင်လို့ယောဂီတို့ကိုချင်းစာနေတာတပြည့်တော့လက်ခံလိုက်တာကို့ဘဝမှာကျေးဇူးရှင်ဓမ္မလမ်းပြတဲ့အဖေတရားကျင့်တော်မူပြီးတဲ့အမေတပြည့်တော့ဘဝကျေးဇူးရှင်ပဲနောက်ဆုံးလမ်းခွဲဝမ်းထဲမှာလမ်းခွဲမှာဝမ်းထဲစရာကောင်းပြီးငိုတင်တာမငိုဘူးကြီးမားတဲ့မြစ်တာတွေနဲ့လမ်းခွဲသွားတာမြေကြီးတစ်စက်မကြခဲ့ရဘူးတပြည့်တော့ဘလို့ပွားထားလဲဆိုသေခြင်းတရားကိုဆင်ကျင်ထားပြီးတနေ့ကို့အဖေနဲ့မေသိငါဘလို့ခံစားမလဲဆိုတော့ကြိုတင်တွက်ပြီးတော့နေတာဖြစ်တယ်တကယ်လဲတော့လုံးဝတစ်စက်မငိုဘူးတပြည့်တော့ဖေးအရင်သေးတယ်84နှစ်ဒါဆိုတပြည့်တော့ဘာလို့မငိုတာလဲအမွေမရလို့လားအသက်ကြီးသွားလို့လားသူတို့ရှိရင်ကျွေးနေဆောင်ရှောက်အောင်ဆိုလို့လားသူတို့ယောဂတွေကုရမဆင်းဆင်းရဲလို့လားဒါလဲပါကောင်းပါတယ်နော်ယောဂီတွေအမလေးဒါကြောင့်ဒီမှာဘိုးဘွားရိတ်တာမတွေ့ဘူးလားဒီမှာဘိုးဘွားရိတ်တာရှိတယ်အနုပညာတွေဘိုးဘွားရိတ်တာလေတပြည့်တော့ကိုချင်းစာကြည့်တဲ့အိမ်မှာရှုပ်လို့လာပို့ပါတာဒီမှာဒုက္ခတွေများနေတယ်ကြည့်တဲ့ဆမ်းမအောင်ကျွေးမွေးစောင့်ရှောက်လာခဲ့တဲ့မိဘတွေအသက်ကြီးတော့ဒုက္ခိတာဖြစ်တော့ဘိုးဘွားရိတ်တာရှောက်ပြီးသူတို့အိမ်မှာအေးအေးဆေးနေတာလွတ်ထားလိုက်တဲ့ပတ်စံပြီးသွားကျေးဇူးရှင်ပဲရောက်သွားတယ်ပြင်ရောက်သွားတာအဲ့ဒါကြီးကိုချင်းစာတတ်ရမယ်ကိုယ့်အလက်ဒီလိုပို့လာခဲ့ရင်လည်းတရားရှိရင်ချမ်းသာတယ်ဒါကိုကြိုတွက်ထားရမယ်မဖြစ်ဘူးမပြောနိုင်ဘူးလေဖြတ်တန်းလိုက်ရင်လည်းဒုက္ခိတာဘဝနဲ့မသိမရှိအတိတ်ကဘူကြီးပါလို့ခံနေရရင်ဘယ်လိုလုပ်မလဲအားငင်နေပြီးကျွေးမပြီးမှစားရမှာတရားနဲ့ရှင်ထချမ်းသာသဘောပေါက်ကြလားဒါလည်းပြောမယ်နော်သဘောပေါက်လက်ခံမယ်အဖေမေးသေးတာမငိုဘူးတပည့်တော်လက်တွေ့ပဲအမေသေးလည်းမငိုဖေးသေးလည်းမငိုဘူးသဘောပေါက်လက်ခံတော့ငိုစရာအောင်မရှိဘူးဘာလဲအချင်းကစကားပြောတာကြိုတွေးရင်ငိုခြင်းနဲ့ဥမာကို့မှာသားသမီးတွေရှိတယ်အမေရလည်းသားဟုတ်ချင်မယ်အဖေရလည်းသမီးကိုချင်မယ်ငါသားငါသမီးတွေဘယ်တော့မှအသိုက်မျိုးမခွဲဘူးတို့အိမ်ကြီးအကြီးဆောက်ပြီးအထက်တွေနဲ့တထက်စီထားမယ်ငါတို့သားသမီးတွေအတူတကွနေရမယ်ဘလို့ပဲချိန်ဝါချိန်ဝါဘလောက်ပဲရင်နဲ့အုပ်ထားအုပ်ထားအချိန်နဲ့ကျတော့ကို့သားသမီးရကို့ချစ်လို့လားသူတို့တက်ဆိုင်သူစီရောက်သွားတာတွက်ထားတော့ကို့အုပ်ထားမယ်အဲ့ဒါငယ်စဉ်ဘဝထဲကလက်မလို့သေးတဲ့အချိန်အလုပ်တွေလုပ်ပြီးလက်မလို့သေးဘူးနောက်ဆုံးကျတော့ရီးစားရရပြီးယူတော့ယူတော့စိတ်ထဲဘလို့နေပြီးကြံခဲ့လေအုပ်ထားမယ်ဆိုပြီးအုပ်လို့ရသေးလားမဟုတ်ရသေးလားလို့အဲ့လိုယူရတော့ကဘလို့ခံစားပြီးကြံခဲ့လဲစိတ်ကောင်းလားစိတ်မကောင်းဘူးလားဟမ်စိတ်ကောင်းလားမကောင်းဘူးလားကောင်းတာပေါ့ဟာဘာဆိုင်လို့မကောင်းပါကိုဒုက္ခသူခံသွားတာအေးစေးပဲဟာဟုတ်တယ်လေကိုတော့လွတ်လပ်သေးတယ်တရားလာခြင်းရတယ်အဲ့ဒါတရားလာခြင်းဖို့တက်ကိုကိုသမက်ကိုချွေးမကိုသားသမီးကိုခေါ်သွားပေးတာသူတို့ဆောင်းလျှောက်တာကိုအလိုလိုလိုချွတ်ချွတ်ကျန်တယ်နှမို့ဆိုလို့စင်ကာပူခေါ်ပြီးခလေးထိုင်ခိုင်းဦးမှာစင်ကာပူရောက်တဲ့ယောဂီတွေများမိဘတွေခေါ်ပြီးခလေးထိုင်ခိုင်းတာစိတ်မကောင်းဘူးအင်းဆောင်အစိုးရတွေဖြစ်လို့ပြောချင်တာကနော်အချိန်ရလာအချိန်ရောက်လာလို့ရှင်ခွင့်လွတ်သွားတယ်တို့သားသမီးတွေအုတ်ထားတော့လဲဥထားတော့လဲဖောက်ထွက်ပြီးအိမ်တော်ကြသွားရင်လက်ခံပေးလိုက်ရတယ်အဲ့ဒါအချိန်ကပြစ်စုံပံစကားပြောတာကြိုတွေးထားတဲ့အနာဂတ်ကပေးမထွက်ချင်ပြစ်စုံပံရလဲအော်တိုမက်တစ်သူ့စိတ်ကပြည်သွားတယ်ဒါတွေပြောပြချင်တာသဘောပေါက်ကြလားဟုတ်ပြီနော်ထားလိုက်ပါပြောတယ်များကုန်ပြီဒါဆိုရင်အင်းဒါပြောလိုက်ပြောလို့ရတယ်သားသမီးတွေအိမ်တော်ကြသွားတာစိတ်ထဲကောင်းလားမကောင်းလားတဘာဝလက်ခံပေးလိုက်ငိုစရာမရှိချုပ်စရာမရှိဘူးကိုတော်ပူချမ်းသာသေးတယ်။နောက်ကို့မှာရှိတဲ့အိမ်တော်ဘက်နောက်တယောက်ယူသွားတယ်စိတ်ထဲကောင်းလားမကောင်းလားမရှိတဲ့ဆရာလေးကတိုက်ဆိုင်နေပြီထင်တယ်။အဲ့ဒါကြောင့်ဆရာလေးဝက်လာတာလည်းနဲ့တန်းချီတော့တာပဲတိုက်ဆိုင်သွားပြီထင်တယ်။ကို့မှာရှိတဲ့ကို့အိမ်တော်ဘက်နောက်တယောက်ယူသွားတယ်စိတ်ထဲကောင်းလားမကောင်းလားအဲ့ဒါကိုဒုက္ခသူခံသွားတာယူပစီပူချမ်းတာလေသူမဟုတ်တဘာဝရှိထားပြီးသားကံကပါလာတာလက်ခံပေးလိုက်တေကွမကွဲရှင်ကွဲကွဲတဘာဝလက်ခံပေးလိုက်ချမ်းသာတယ်စုတ်မထားနဲ့ဆင်းရဲတယ်အဲ့လိုစိတ်အဲ့လိုမျိုးဖြစ်တဲ့ယောဂီမြတ်ပိုင်ဒီပြည့်တော်ဆွေးနွေးပေးလို့ရပါတယ်နော်ပြီးတော့မှမိုက်တွေပါလေမကိုင်းနဲ့နိနိကလာပြီလာပြောတမကြီးစားရေးအိမ်တော်ရေးနဲ့ပတ်သက်လို့တိုးတိုးတက်တက်ပြောချင်လာပြောပါရပါတယ်ဆွေးနွေးပေးလို့ရတယ်စိတ်တွေပြင်လို့ရတယ်ထားတော့เนาะဒါကြောင့်မလို့လက်ခံပေးလိုက်တဘာဝတွေအကြောင်းကျိုးတွေအကြောင်းကျိုးလေယောဂီတို့သားသမီးတွေအိမ်တော်ကြရင်တခါတည်းဆုံးမလိုက်နေတို့တွေယာတပ်ပံပေါင်းခြင်းမှာပေါင်းရမယ်ကွဲခြင်းလဲကွဲမယ်เนาะရှင်ကွဲလဲကွဲမယ်တေကွဲလဲကွဲမယ်နေနောက်တစ်ယောက်လဲထပ်ယူရမယ်နေလဲတော့ထပ်ယူရမယ်အဲ့လိုလက်ခံနိုင်လားအကြံယူနေတို့ကံတွေမမြင်ရအောင်ပါလာတတ်တယ်ဒါကိုလက်ခံနိုင်လားအနုပညာတွေတွေအိမ်တော်တွေပြုကြတယ်ကွဲသွားကြတယ်အပြစ်မပြောနဲ့အဲ့ကံတွေကအဲ့လောက်ပဲပါလာလို့အဲ့ဒါတဘာဝအဲ့လိုလက်ခံပေးလိုက်စိတ်ဆင်မှာစင်ရမလားချမ်းသာမလားအချမ်းသာခြင်းကိုအဲ့စိတ်တက်တဲ့ခါတာချုပ်တယ်လို့ခေါ်တယ်စိတ်တွေစင်ရနေခြင်းကိုစိတ်တက်တဲ့ခါတာဖြစ်တယ်လို့ပြောတယ်
လောင်နေတာဆွဲထားတာငာကတ်တာပြန်အကြောင်းရှာတော့ပွားများထားတဲ့တမာတမာရီမှန်ကန်တဲ့အသိဉာဏ်မပါလို့ဖြစ်ရတာတပတ်ပေါ့လားဒါလောကီကိုပြောတာခန္ဓာတဲ့ကိုကြည့်တဲ့ခါကျတော့လေနာနေတယ်ခိုးပြင်လားမပြင်ဘူးလားသွားပြီစိတ်တက်ခါတာလေးဖြစ်ပြီနာနေတော့နှလုံးမသွင်းတော့ဒေါသဖြစ်ပြီမနာတော့သဘောကျတော့လောဘဖြစ်ပြီအဲ့ဒါဖြစ်နေလေလောဘဖြစ်လိုက်ဒေါသဖြစ်လိုက်အဲ့ဒါစိတ်တက်ခါတာလေးဖြစ်တာသူ့သဘောပဲလေဆိုတော့ကိုယ်နဲ့မဆိုင်တယ်လို့ပဲချမ်းသာတယ်အဲ့ဒါဖြစ်သွားတာလေစိတ်တက်ခါတာချုပ်တာဒါဆိုရင်ဘာဖြစ်လို့နာခြင်းမနာခြင်းမှာညှိရတာလဲလို့ပြန်ကြည့်လို့ရှင်ဘာမရှိတော့နာတာကိုမကြည့်နိုင်တာလေတဘာတိရှိတော့နာရဟငါလားသဘာဝလားဒါဆိုသဘာဝကိုမြင်ဖို့တည်းဘာရှိရမှာတမာရီရှိတော့သဘာဝကိုမြင်စိတ်ထဲမှာဆင်းရဲလားချမ်းသာလားသူ့သဘောဒါကြောင့်တရားကြည့်ရင်ဘာအရေးကြီးလဲတမာရီကဖျားရှင်ကအာထုတ်ခိုင်းတာအာမထုတ်ပဲနဲ့ဖြက်လန်းကလိုက်ပြီးနာတာပေါ်လို့ခိုးပြင်ခိုးလို့ဆိုတော့သွားပြီပေါ့ခိုးပြင်ခိုးလို့ဆိုတာစိတ်အစဉ်မှာညှဉ်းနှံသွားတာကောင်းရင်တစ်မျိုးမကောင်းရင်တစ်မျိုးအဲ့ဒါပါလဲစိတ်အစဉ်သင်္ခါရတွေဖြစ်နေတာအာကုသို့စေတသိက်တွေဖြစ်နေတာခိုးပြင်ခိုးလို့မခံနိုင်လို့ပြင်ပေါ့မသိတဲ့စိတ်ကမှားမှားတော့ဒုက္ခဥဒေါသဖြစ်ဒုက္ခဥလောဘဖြစ်အဲ့ဘာဖြစ်စိတ်အစဉ်တောင်းညံ့နေအစိတ်အစဉ်သင်္ခါရတွေဖြစ်နေတာမရက်တတ်နိုင်ဘူးအဲ့ဒါအာကုသို့စေတသိက်တွေအဲ့ဒါဖြစ်တယ်လေစိတ်သက်သင်္ခါရတွေဖြစ်တာတမာတိလည်းရှိရောပြင်ဆင်လည်းမလို့သိက္ခာတွေရှိအဲ့ဒါပါလေသူ့သဘောသူ့သဘောဆိုတော့ချမ်းသာပါတယ်စိတ်တွေလူတမျိုးမလူတမျိုးရှိသေးလားအဲ့ဒါစိတ်သက်သင်္ခါရချုပ်တာနားလည်ပြီလားသဘာဝကိုလက်ခံနိုင်စိတ်အစဉ်မှာလောဘဒေါသမရှိခြင်းကိုစိတ်တသင်္ခါရချုပ်လို့လည်းပြောတယ်သဘာဝကိုလက်မခံနိုင်စိတ်အစဉ်မှာလောဘဒေါသဖြစ်တာကိုစိတ်တသင်္ခါရဖြစ်တယ်လို့ပြောတယ်ဒါဆိုပြန်အကြောင်းရှာတော့ဘာရှိရမလဲဟောတရားမှာမန်တိုင်းကနောက်ဆုံးခေါင်းစဉ်တွေတက်ပြီးရှိမှလိုက်တာဘယ်မှာသွားခိတ်ဆုံးလဲတမာတိရှိမှရှုရရတယ်မပေါ်သွားဘူးလားတမာတိရှိတော့တမာတိတော့ရိုးတမာတိမဟုတ်ဘူးနော်အိမ်မနေတဲ့တမာတိမဟုတ်ဘူးနော်တရားစက္ခမလေ့ကျင့်တဲ့ဖျားပေးတဲ့နည်းနဲ့ကျင့်ထားတဲ့တမာတိစိတ်စင်ကြံမှုစိတ်တဝိသုဒ္ဓိအဲ့စိတ်နဲ့ရှုတော့ရုပ်တော့တဘာဝဟုတ်တယ်မဆိုတော့ပေါ်နေတယ်သူ့သဘောကိုယ်သာနာပြီးစိတ်မနာကိုယ်နာတယ်စိတ်မနာဘူးတဘောကိုတွေ့တယ်ချမ်းသာနေတယ်စိတ်တသင်္ခါရချုပ်နေတယ်တဘောမတွေ့ဘူးစင်ရဲတယ်ဘာမရှိလို့လဲတမာတိမရှိလို့ဒါဆိုတမာတိမထူတော့မယ်တရားချင်းတွေရုပ်ကြတယ်ဒီတိုင်းမသွားမှာပဲဒါဆိုတရားမှာဘာအရေးကြီးနေလဲဒါဆိုတမာတိအရေးကြီးပြန်တော့လဲ foundation ရပါလဲအိန္ဒြေတပည့်တော်ခုနစစ်သွားတဲ့ယောဂီပါတယ်ပြောပြဘေးပေါအောင်ဆိုတပည့်တော်ကိုလေ43နှစ်ဘာလဲလို့တပည့်တော်စစ်ဆေးမင်းမြန်းသွားတယ်တပည့်တော်ဘာအစပြောပြလိုက်ရလဲအိန္ဒြေတွေကြန့်ခံထားတာမပြောလိုက်တော့တွေ့လားအိန္ဒြေတွေကြန့်ခံတော့စိတ်တွေငြိမ်ပြီးဆက်ရှုသွားတာစိတ်ပြင်းကြက်တွေချုပ်ပြီးစိတ်အကြည်တက်မှရောက်သွားတယ်။နှစ်ဖက်ခွာရှုတာလည်းပြောပြရတယ်။ကိုယ်တဏ္ဍာကိုသွားတော့ဒီနေရာပဲရောက်တယ်။ရုပ်ပေါ်နံပေါ်ချုပ်တာရောက်တယ်။ဒါတော့နော်။နောက်ဆုံးပြန်စိတ်မှာပဲကိစ္စုံရတာပဲ။စိတ်မှာပဲကိစ္စုံ။အဲ့စိတ်ကဘာလဲဆိုတော့ဓမ္မသဘောခန္ဓာမှာသူ့သဘောသူ့ဆောင်သူ့လို့သူ့လို့နေပါလားဆိုတာရုပ်ဓမ္မဘောကနံဓမ္မရဲ့အလုပ်လုပ်ပုံသွားတွေ့ရတာ။သူ့သဘောဆိုတာဉာဏ်မြင်ကိုသွားတွေ့တာ။ရုပ်နံဓမ္မသင်္ခါရတို့ဘောကတမာတိနဲ့ထောက်တော့သူ့သဘောသွားတွေ့တယ်ဓမ္မနုပတ္တနာပေါ့သူသဘောသူဆောင်သူတို့တို့နေပါလားဆိုတာဗာရှိတို့ပိုင်းခြားသိသွားတာလေဓမ္မာရီရှိတို့အဲ့အဲ့ဓမ္မာရီကအိမ်မာနေတဲ့တားပေါ်သမီးပေါ်ဆက်ယုံအလုပ်ဥပါတဲ့ဓမ္မာရီလားကျင့်ထားတဲ့ဓမ္မာရီစင်ကြဲတဲ့စိတ်တဝိသုဒ္ဓိဒီရရဖို့ဗာဖြစ်ရမှာလေအိန္ဒြေတွေလုံခဲ့ရမယ်ဒါဆိုရင်စိတ်တသင်္ခါရဖြစ်တဲ့ချုပ်တဲ့နားလည်ပြီလားဒါဆိုရင်စိတ်တသင်္ခါရဘာလို့ဖြစ်ကြတာလဲသဘာဝကိုအမှန်မြင်မသိတော့စိတ်အစဉ်စင်ရရတယ်ချမ်းသာရတယ်ဒါဆိုထမင်းစားလို့ကောင်းနေဆိုတာအဲကောင်းတာနဲ့နေဘာဖြစ်သွားမလဲလောဘမကောင်းဘူးလို့ဟိုတနေ့က၅ကြော့တော့မလောက်ပြောတာဒေါသဆိုတော့အဲ့ဒါဘာဖြစ်နေရလဲဒါဆိုအဲ့ဒီကဘယ်လိုလက်ခံမလဲဟာ၅ကြော့မလောက်တာပဲလေဘာပြောစရာလိုလဲဆိုတော့ပြီးမသွားဘူးလားဟာကောင်းတာကောင်းမှာပဲလေလက်ခံလိုက်လေဘာတွေသွားပြီးတော့ပို့ခွန့်နေလဲသွားပြီပေါ့နော်အဲကြောင့်ကောင်းတဲ့သဘောလဲဓမ္မပဲမကောင်းတဲ့သဘောလဲဓမ္မပဲ၅ကြော့မလောက်တာလဲဘာမှလုံးမရောပြစ္ဆုတ်ပံဒီတိုင်းဖြစ်နေတော့ဒီတိုင်းပဲလက်ခံပြီးလိုက်အခုရုပ်တို့ထမင်းစားတယ်ပေါ့။တွိုင်းလိုက်ထမင်းစားရင်သိလိမ့်မယ်နော်။ရုပ်တို့နော်စိတ်တွေကသိထုစမ်းတယ်။ဝိုင်းမှအလဲကောင်းမှထမင်းဟင်းနေချပြီးကျွေးရင်ရုပ်တို့တပကံစားလားနှစ်ပကံစားလား။နှစ်ပကံဝိုးစားတယ်။တကယ်တော့ကိုယ်ဝိုင်းကတပကံပဲလက်ခံတာ။စိတ်ကောပြောင်းတာ။အများကြီးရှိတယ်ငါပိုစားမယ်။ဘိုက်ကလက်မခံစိတ်ကအလိုလိုက်ပြီးစားလိုက်တာ။အလုတ်တွေလုတ်တယ်ခရီးတွေသွားတယ်ထမင်းတုတ်တွေယူလာတယ်လာပေးတယ်။မျောစရာမရှိတော့စိတ်ကပြက်နေတယ်။တွေ့လားတထုပ်တဲ့လေလောဝါရအဲ့ဒါအဲ့လိုလေးကိုနားလဲထားရင်စားကောင်းတော့အလှူမှာဖြစ်စေစိုက်မှာဖြစ်စေ
စိုင်းတန်းလန်းနဲ့အချိန်မီမရောက်လာဘူးဒီမှာထမင်းရကုန်သွားတယ်ဆိုရင်ဒေါသဖြစ်မယ်စိတ်မကူးနဲ့အဲကုန်တာကုန်မှာပဲလေမလာတာမလာပဲဆိုမပြတ်သွားဘူးလားစိတ်ကိုရှုတတ်အောင်ရှုကြဟိုရှုကတ်ကပြောနေစိတ်ပဲရောက်သွားတာတွေ့လားဒါကြောင့်မလို့ရုပ်ပိုင်တော့လဲစိတ်ရောက်ရတာပဲဒါကြောင့်ရုပ်နဲ့တွဲနေတာဘလို့ပဲယုတ်ကနာကြည့်အောင်ရှုရှုစိတ်ကပြင်းပြပါနေအဲကြောင့်ဇုံတွဲတယ်အဟာရရုပ်ပေါ်မှာဖြစ်တဲ့စိတ်ဆိုတော့ယုတ်နံပဲပေါ့ဒါကိုပိုင်းခြားသိတော့အမှန်လက်ခံတော့ကိရိတာမဖြစ်ဘူးပေါ့ဒီပြီးတော့ခဏခဏခံရပြီးပြီနော်စိတ်ကိုအရင်စစ်တာဒါကြောင့်ဒီပြီးတော့ပြည့်ညက်နေလဲညီပါတယ်ကိုယ်စိတ်ကိုစစ်ဆိုတဲ့အတိုင်းပဲသူမျက်စိကိုမစစ်တော့သူမျက်စိစင်အာကုတ္တကြီးပဲဖြစ်တာယောဂီတို့တော့မပြောတော့ဒီပြီးတော့ဖြစ်တယ်သူမျက်စိစင်အမာကြီးပဲသူမျက်စိကိုပူပြီးတော့စစ်တော့ကိုကအလုံးနေနဲ့အာကုတ္တတွေတက်နေသူမှတော့ဘာမှမသိချောင်ကိုအာကုတ္တအရင်တက်ခံရတာသူမျက်စိကိုသွားစင်ကိုအာကုတ္တတက်တယ်ကိုကိုပိုင်းချင်းနေဆုံးရှုံးနေတန်ဖိုးရှိတဲ့ချင်းနေဆုံးရှုံးနေအမိုက်တွေနဲ့ရင်ထဲပြေသွားတယ်အလကားပဲသူများအကြောင်းခေါင်းထဲထင်ဆင်းရဲတယ်ဥပ္ပရှင်းချတာအေးဆေးပဲဟာစစ်မိမှားပြီဆိုမစစ်တော့ကိုယ်စိတ်ကိုစစ်တယ်ကိုယ်စိတ်ကအခြေခံပဲခုနဒေါ်ဆက်စစ်တော်ပြောသွားသေးတယ်နိုင်ငံသားတိုင်းကိုစီကိုစီစူးစမ်းကြပါကို့အရေးချင်းချင်းမှတိုးတက်မှာပါပညာတွေကောင်းအောင်လုပ်ကြပါစာတွေဖတ်ကြပါဒါအမှန်နဲ့လေမိမိကိုယ်ကိုကောင်းအောင်စူးစမ်းပါဆိုတာမလုပ်ဖဲနဲ့ထားအောင်နေတော့အစိုးရမကောင်းအော်တာပြည်သူအမှားပဲနိုင်ငံကောင်းကျင်ပြည်သူတိုင်းမှာတာဝန်ရှိတယ်အခုလို့နိုင်ငံရေးပြောတာမဟုတ်ဂမ်ဘီယာမှာနေသားလန်ဂမ်ဘီယာမှာမြန်မာပြည်ကိုဆွတ်ဆွဲတာအစိုးရနဲ့မဆိုင်နိုင်ငံသားအလုံးနဲ့ဆိုင်တယ်ဒါမှန်တယ်ဒီလိုနားထောင်ကြည့်တာအလုံးမှာတာဝန်ရှိတယ်စီးလုံးရမယ်အရေးကြီးရင်တွေးနေရမယ်ဟာဒါအစိုးရတွေပဲအရေးယူတာမဆိုင်စီးလုံးညီညွတ်ရမယ်ဒါမျက်မျက်တက်တာပဲဓမ္မနဲ့ပြောတာထားလိုက်တော့เนาะဒါဆိုရင်ကိုင်းပေါ့တာပေါ့မှာပဲငန်းတာငန်းမှာပဲတမယာတိချင်းလားချိုလားအချင်းဆူးတော့ပါတော့ချိန်မောတယ်ငါဘာလာကြွေးတာလဲဟာလို့ပြောလို့ရလားလက်ခံလိုက်တမယာတိဘယ်ကမှမဟုတ်ဘူးလားချင်းနာချင်းမာပဲအဲ့ဒါမှတ်ထားသဘာဝဥဒ္ဒလက္ခဏာရင်ကိရတာမဖြစ်ဘူးတရားသီးများခိုးစားနေလားမသိဘူးချင်းနာလားဆိုတော့ချင်းနာချင်းမာပဲနော်တပည့်တော်တို့တရားထဲမှာပါတယ်လေဆရာတော်ဖခင်ចောင်းသားလေးကဆွန့်ချက်ပြီးတာလားရာဟုချက်ပြီးတာလားမသိဘူးစားရီနှစ်ခါထဲလို့လေးသွားတာလေကြောက်နေသူများဆူတော့မလားဆိုတော့ဆရာတော်ဖခင်သိတယ်သူ့ကြည့်တော့သူကြောက်နေပြီလက်ခံပေးလိုက်တယ်အရှင်ပြတိပြီးတော့စားထဲလာမျောဟေးစားပြတော့လေကြီးတာပေါ့ကွာသူအပြစ်ပြောသေးလားအကြောင်းတတ်ချပလိုက်တာအကြောင်းမလို့အခုဒီလိုပြောတဲ့စကားတွေကနေစင်မှာပါပွားဖို့တပါသွားပြီနော်အမြဲတမ်းအကြောင်းရှာရင်ကိုပဲယောဂီတို့ခုနမဟာပလင်ထင်းတော့ကျိုးတော့တာတွေမပါဘူးလားတုတ်ပေးတဲ့သူမှအပြစ်လားအထုတ်ခံသူမှအပြစ်လားတုတ်ပေးတဲ့သူမှအပြစ်လားအထုတ်ခံတဲ့သူမှအပြစ်လားအထုတ်ခံတဲ့အပြစ်ပေါ့ဘာဖြစ်လို့သူလားတုတ်ပေးလဲအတိတ်ကသူ့ကိုကိုတုတ်ခဲ့လို့ပေါ့အကြောင်းရှာလိုက်ပေါ့လူတိုင်းတုတ်ရလားမတုတ်အောင်တပည့်တော်လည်းမတုတ်အောင်အဲကြောင့်မလို့ယောဂီတို့မတုတ်ကြနဲ့မှတ်ထားကြစိုင်ကယ်နောက်မှာခြေတော်နှစ်ဖက်ကျိုးချပြီးတွဲလောင်းဝင်းချသွားတာဘာအကောင်နေလဲကြက်တွေဘဲတွေအဲ့ဒါယောဂီတို့တုတ်ခဲ့လို့ခံရတာအဲ့ဒါတရားနဲ့ကြည်အောင်ဆက်အဲ့ဒါကျိုးတုတ်တယ်မဟုတ်ဘူးသိခံလိုက်တော့ရုပ်ပေါ်နံပေါ်မှာကြည်သွားတော့နောက်တစ်ခါအဲ့လိုအတုတ်မခံရတော့အဲ့တုတ်ထားတာကိုကြောက်ပြီးတော့လက်ကတော့တော့ရောက်တယ်ဒါမျိုးကိုယ်ကပဲသဘောတူပြီးဆိုမှကိုယ်ပဲတော့တော့ဖြုတ်တယ်ထုတ်ခွင့်ပေးလားမပေးဘူးလက်လာတားတယ်မဖြုတ်နဲ့တဲ့အတိတ်တော့ငေါ့တုတ်ခဲ့တာဒီသမကဆိုးတယ်နေဝင်ကကြာလိုက်တာနဲ့အတုတ်ပြန်မဖြီးနဲ့ဆိုလက်တလာပုတ်တာလေအဲ့ကြောင့်လက်ခံပေးရတာတဘာဝလက်ခံချမ်းသာတယ်ဒါကိုပြောတာနော်ဖြစ်တဲ့မြတ်ကြောင့်အကောင်းကြီးပဲဒါနေစဉ်ဘဝအကြောင်းပါသွားပြီကိုဘဝဟာကြည်မှန်ပဲယောဂီတို့ကိုလုတ်ခဲ့တဲ့ဟာတွေပြန်ပေါ်တာပဲကိုကြုံခဲ့တာကိုဘဝပဲဒါကိုလက်ခံရင်ကြည်တယ်လက်မခံရင်တန်တရာရှိတယ်ဟုတ်ပြီနော်ကိုင်းခန္ဓာထဲမှာပူတယ်အဲ့ဒါတိတ်တောက်နာကိုလိုထားတာလားသူ့သဘောလားအဲ့သူ့သဘောကိုဘာလို့ခိုးပြင်နေရတာလဲခိုးပြင်တာဘာမှရှိလို့လဲတမာတိရှိတော့ပြင်စရာလို့လားတမာတိရှိတော့တဘာဝကိုသိတယ်ကိရိတာချုပ်တယ်အဲ့ဒါကြောင့်မို့တရားရှိရင်တဘာဝမြင်ဖို့အတွက်စိတ်တတ်သင်္ခါရတွေချုပ်ဖို့တယ်ဘာရှိရမှာလဲအဲ့ဒါဆိုစိတ်တတ်သင်္ခါရဖြစ်တဲ့တဘာဝပြောတာလဲလောဘဒေါသဖြစ်တာကိုပြောတာစိတ်တတ်သင်္ခါရချုပ်တဲ့ဘာဝပြောတာလဲလောဘဒေါသချုပ်တာကိုပြောတာဒါဆိုလောဘဒေါသဖြစ်ချင်းချုပ်ချင်းအကြောင်းအရာဘာမှရှိလို့လဲဒါပဲလောကီမှာရောလောဘုဒ္ဓရာမှာရောထားလိုက်တော့ဒါတော့နဲ့ဖြတ်မယ်တော့နားလည်ရမယ်နော်တပည့်တော်တရားတဲ့ရင်စကလုံးကမြင်တယ်သို့တော့မလုံးဘူးနော်တလုံးချင်းပြီးတယ်နော်မလုံးဘူးနော်တလုံးချင်းပြီးတယ်မတ်ဖြူပြောနေတာတပည့်တော်အမှတ်ပေးထားတယ်ပြီးတယ်အလုံးလေးတွေပြီးတယ်မဆိုးဘူးလှတယ်တဲ့ဖော့တာဖိတာလေးတွေပါတယ်အိုက်တော့ပြောသလိုစကလုံးလေးတွေပြီးအောင်ဆိုနိုင်တယ်တပည့်တော်လည်းစကလုံးလေးတွေသာအလုံးတာနော်ဘလောက်ပြောပြီးကိုယ်စိတ်ဆရာလို့ပဲတလုံးချင်းကတော့ပြီးနေရမယ်နားမထောင်ရင်တော့မကြောက်ဘူးပေါ့ကဲဘာပြောအောင်ပါလဲစိတ်တက်တဲ့ကြယ်ဖြစ်ပုံချုပ်ဝေဒနာကြောပုံဝေဒနာချုပ်ပုံဝေဒနာကုံပုံယောဂီတို့အချင်းချင်း
တရားကြည့်တဲ့လောကထဲမှာဝေဒနာဖြစ်တယ်ချုပ်တယ်ဝေဒနာကုန်တယ်ကြော်တယ်ရှုစီရမရှုမပြောကြဘူးလားဒါတွေကိုလည်းအပြည့်ညက်တွေကိုလည်းရှင်းပြခြင်းလို့ပြောပြတာဒါတွေကခစ်စားနေတာအောင်တရားဖြုတ်ပြီးတော့အခန်းထဲတရားကောဒီတစ်ကောက်ထိုင်ရတာဝေဒနာတော့ပတက်လို့အိတ်တော့ငိုက်သွားတယ်ဝေဒနာချုပ်တယ်တဲ့ကုန်သွားတာပဲတဲ့ဒီတစ်ကောက်ဝေဒနာကြော်ခဲ့တယ်တဲ့ဝေဒနာကုန်သွားတယ်တဲ့ကြည့်စီလက်ခါကပြန်လာနောက်တစ်ချိန်ပြန်ထိုင်တယ်အဆောင်နဲ့ရောဒီတစ်ခါဝေဒနာတက်တာသေခြင်းဆုံးနန်းနာပဲမချုပ်တော့ဘူးလေခုနလိုမျိုးတဲ့ तू ဘာကိုပြောနေတာလဲအကျိုးတက်လားအကြောင်းတက်လားပြန်ကြည့်တော့ तू ပြောတာအကျိုးတရားတွေကိုဖြစ်ပုံချုပ်ပုံသွားကြည့်တော့ဆင်းရဲတာပေါ့ဒါကြောင့်တရားဆိုတာအကြောင်းတက်လားအကျိုးတက်လားအဲအကြောင်းအကျိုးကိုသိရမယ်ခန္ဓာမှာပေါ်တဲ့ရုပ်နာရအကြောင်းဖြစ်မလားအကျိုးဖြစ်မလားအကျိုးတရားပေါ့တော့ခန္ဓာမပေါ်တဲ့ရုပ်နဲ့အကြောင်းတရားလားအကျိုးတရားလားအကျိုးတရားဘာဖြစ်လို့အကျိုးတရားလို့ရုပ်လို့ပြောလဲတရားပြီးလို့ဖြုတ်တဲ့ထဝိုင်းလေထော်နေထော်နေအဲ့ဒါအကျိုးတရားဟုတ်လားအဲ့လိုမဟုတ်ဘူးကိုမပိုင်တော့အကျိုးတရားလို့ပဲဒီပြီးတော့နားလည်မိတယ်ကိုပိုင်တဲ့စိတ်ကိုကြတော့အကျောင်းတရားလို့နားလည်မိတယ်စိတ်ကကိုတမာတိကကိုပြပြလို့ရတယ်လေကိုပိုင်တယ်ကိုတမာတိနဲ့ထောက်ရတာကျန်တဲ့ရုပ်နဲ့ကကိုမပိုင်ဘူးမပိုင်တာကိုအကျိုးတရားကိုမွေးမြူတူထောင်တာကိုစိတ်ကိုကိုပြန်သိနိုင်တယ်ထားတော့เนาะဒါဆိုရင်ဝေဒနာကြော်တယ်ဝေဒနာချုပ်တယ်စိတ်ကိုကွန်ထရိုးလုပ်ပြီးရှိပါတာဆိုတော့ဒါဆိုရုပ်တို့တရားရှုတန်းရှုတန်းကျေးဇူးဆက်လိုက်အောင်ပဲပေါ်လာပြီးကျော့ဘရောင်းဆိုတာပဲပြောတဲ့စကားကိုကျေးဇူးဆက်မယ်တရားကျင့်တဲ့လောကအထက်မှာအကျိုးတက်နဲ့နေကြတာပါကွာစိတ်ကိုမကောင်းဘယ်သူကဆုံးဖြတ်ချက်ချပြီလဲကျော်မောဆရာခံမှန်းပေးပြီတွေ့ကြုံရတဲ့ဆရာဖေးရဲ့တတ်တန်းနဲ့ယောဂီတွေရဲ့ဖြစ်ပုံတွေကြည့်တော့တရားကြည့်နေကြအကျိုးသက်တွေပါကွာဆိုဟာအဲ့လိုပြောရင်ဒီလိုစိတ်မကောင်းတော့အဖေကြောက်ကိုပြီးအကုန်လုံးဘာဖြစ်လို့ပြောလဲအခုပြောတာဒီတိုင်းပြောနေပြီဝေဒနာချုပ်တဲ့ဝေဒနာကြော်တဲ့ဝေဒနာကုန်တဲ့အဲ့ဒါပေါ်မှာအဖြစ်နေတာခန္ဓာတက်ကခံစားတဲ့ဝေဒနာဖောက်ပြန်တဲ့ရုပ်တို့ဟာအကျိုးတရားတွေဒါကြီးကိုပျောက်အောင်ချုပ်အောင်လိုက်နေတာမှားပြီယောဂီတို့ဒါအဲ့ကြောင့်တပိတော့ပြန်ပြင်ပေးတယ်ယောဂီတို့အရှုကံဆိုတာချုပ်ဖို့လိုက်တာမဟုတ်ဘူးဘာအတွက်ကြိုးစားတာလဲသိအောင်ကြိုးစားတာအရှုကံချုပ်ဖို့ပျောက်ဖို့လိုက်တာမဟုတ်ဘူးအရှုကံရဲ့တဘာဝကိုသိအောင်ကြိုးစားတာတဘာဝသိနိုင်ဖို့တည်းကဘာရှိရမှာလဲတမာတိရှိရမယ်တမာတိမရှိတော့ဖြစ်တာကိုပျောက်ဖို့ဇောတွန်းတော့ဒီခန္ဓာကိုငါမဟုတ်တာဒီအရှုကံတွေကကိုမွေးထားတာမဟုတ်တဲ့အရှုကံတွေကပေါ်ခြင်းနဲ့ပေါ်ပျောက်ခြင်းနဲ့ပျောက်ဖြစ်ခြင်းနဲ့ဖြစ်ခန္ဓာရှိရင်ဝေဒနာရှိမယ်ဖောက်ပြင်းနေရုပ်တရားရှိမယ်ဆိုတာကမှကိုအတ္တကြီးနဲ့ပေါ်လာတဲ့အရှိကံပျောက်အောင်ပျောက်အောင်လိုက်နေနေချက်ကန်းဆောင်တို့ပျောက်သွားခဲ့တော့ဟာကိုဝါပြီကွာတယ်တကယ်တော့သူ့အတူချုပ်သွားတာကိုရှုလို့မဟုတ်ဘူးကိုသာပိုင်ရင်ဝေဒနာချုပ်တော့ဘေးဖက်ထားမှာပေါ့ကိုမပိုင်လို့တရင်ကတိုက်ဆိုင်မှုနဲ့ချုပ်သွားတာကိုချုပ်တယ်ပြောပြီးဝမ်းသာနေတယ်အဲ့ဒါအကျိုးသက်လားအကြောင်းသက်လားဘယ်ဘက်မှသူရှုတတ်တာလဲပေါ်လာတဲ့ဖောက်ပြန်နေတဲ့ခံစားတဲ့ဝေဒနာကိုငါထင်မိရှုတတ်တော့ချုပ်သွားလိုက်လို့ချုပ်သွားတယ်တဲ့အဲ့ဒီမှာအလေးတင်လည်းပြေပါဦးနောက်ထပ်မပေါ်သေးတဲ့အချိန်နဲ့နောက်ထပ်မပေါ်သေးတဲ့အချိန်နဲ့အတိတ်ထင်လည်းပြေပေါ်ချုပ်သွားတဲ့ကွာတဲ့ရှုစရာတော့မရှိဘူးတဲ့ဆက်ထိုင်ပြတ်ပေါ်မလားမပေါ်ဘူးလားဝေဒနာဆိုတာချုပ်တယ်ဆိုတာရှိလားသေမချုပ်မှာသင်ညာကုန်ရောက်မှချုပ်မှာနိဗ္ဗာန်ရောက်မှချုပ်မှာနိရောဓတမပဝံသမချုပ်မှာနိဗ္ဗာန်ရောက်မှချုပ်မှာထိုကာလလွင်အမြဲရှိတယ်အဲ့ဒါကိုချုပ်တယ်ပြောတာမှားပြီဒါဆိုရင်အရှုကံတဘာဝယုံနံကတော့မချုပ်ဘူးကံစိတ်ဥဒ္ဓဟာရအကြောင်းတရားလေးပါထောက်ပံ့ထားတာဘယ်တော့ချုပ်မလဲပြောခဲ့ပြီနော်တိမချုပ်တိညာကမချုပ်နိဗ္ဗာန်မချုပ်နိရောဓမပဝင်သမချုပ်ထိုကာလလည်းအမြဲရှိတယ်အမြဲရှိတော့ဘာလို့သူချုပ်တယ်ပြောခဲ့လဲဆိုတော့ရှုနေရင်းနဲ့ချုပ်သွားတာလေးနဲ့တိုက်ဆိုင်ပြီးတော့နောက်ထပ်မပေါ်သေးတဲ့အချိန်မှာဒါလေးကိုသူမျက်မှောက်ပြုခဲ့တာကိုချုပ်တယ်ပြောတာဒါဆိုဝေဒနာချုပ်ဖို့ရှုတာလားတဘာဝသိအောင်ကြိုးစားရမှာလားတဘာဝသိအောင်ကြိုးစားတယ်ကဘာရှိရမှာလဲတမာတိမရှိတော့မဲတင်းပြီးဘယ်တော့ပြောင်းမလဲဆိုတော့ဆရာဖျားပြည့်ညက်တက်ပြီးအချိုးတက်ကြီးกว่าလေတပည့်တော်လည်းဖြစ်ခဲ့တယ်ကိုဖြစ်ခဲ့တော့ကိုသိတာမို့ဟောဒါကိုအကျိုးသက်ပါလားအာဟုတ်ပြီသိပြီဒါဆိုရင်ဘာချုပ်ဖို့ရှုတာလဲကိရိသာချုပ်ဖို့ရှုတာအဲ့ကိုမပိုင်တဲ့အရှိကံချုပ်လို့ရှုလို့မရဘူးတိုက်ဆိုင်လို့တိခံရှုလို့ချုပ်သွားတာလေးကိုချုပ်တယ်မပြောနဲ့ရှိပြီးသားဒါဆိုဝေဒနာဘယ်နှမျိုးရှိတယ်သုံးမျိုးနဲ့တိုင်းထွားရင်တော့မှကိုရှုခွက်ကိုကိုပြန်ကောက်လို့ရတယ်ပြင်းထန်တဲ့အရှိကံဘာခေါ်လဲဖယားပြည့်ညက်တက်ပေးတယ်တကယ်တော့တတ္တိတွေကိုပြည့်ညက်တက်ပေးထားတာချမ်းသာပါတဲ့ရှုကံပါခေါ်လဲဒုက္ခပို၍ချမ်းသာသွားတာဥပ္ပခာဆိုတော့ဒါဆိုရင် तू ချုပ်ခဲ့တယ်လို့ပြောတာပြန်ကောက်ကြည့်ရင်ဒုက္ခကိုပြောတာလားဒုက္ခကိုပြောတာလား
အထင်ရှားရှိတဲ့ကြံတန်းမှုကြီးချုပ်သွားတာကိုသူကအဲ့ဒါကိုချုပ်တယ်လို့ပြောတာတကယ်တော့ဘာကြံခဲ့လဲအဲ့ဒါဆက်ရှိရမှာမရှိတော့ပျော်နေတယ်တိုက်ဆိုင်ပြီးအဋ္ဌထန်လည်းပြေတော့ဝမ်းသာပြီးထလာတယ်ဝေဒနာကုန်သွားပြီးဝေဒနာကျော်သွားပြီးတဲ့ဘယ်လိုကျော်တာလဲသွေထို့ဝါရေဝေဓာတဝေဒနငယ်ချန်နာဝေဒနာအဲ့ဒါကိုလှမ်းကျော်သွားတာလားအဲ့လိုစာတိုင်းရေးပြီးကျော်သွားတာလားမှားတယ်အဲ့တော့ဝေဒနာချုပ်တဲ့ဝေဒနာကိုနဲ့ဝေဒနာကျော်တဲ့ဆိုတာအရှုကံရဲ့သဘာဝကိုဖုတ်တိုင်းမှဆိုတာသိပြီးသူ့ဘုံမှာမကန့်ကြည့်ပဲနဲ့ဘာချုပ်သွားတာလဲ။ဘာရှိလို့လဲ။ဒါပဲ။အဲ့သဘောမသိတဲ့အခါချုပ်တဲ့ကုံနဲ့အကျိုးသက်ဖြစ်နေအဲ့တော့ရုပ်တို့မှန်မှန်ကန်ကန်နားလည်ပြီးဘယ်တော့မှအပယ်မကြတော့ဘူး။ဒါဆိုဘာချုပ်အောင်ရှုတာလဲ။ကိရိတာချုပ်အောင်ရှုတာကိရိတာချုပ်ဖို့တည်းဘာရှိရမှာလဲ။ရမလို့အရှုကံကိုချုပ်အောင်လို့လို့မရဘူး။ရှစ်ကနေဦးချုပ်ရမှာကသူ့သဘာဝသိပြီးကိရိတာချုပ်မယ်ဒါဝေဒနာချုပ်တယ်ဝေဒနာကုံနဲ့ဝေဒနာကြော်တယ်လို့သတ်မှတ်လို့ရတယ်။ဒုတိယအဆင့်အနေနဲ့ရုပ်နဲ့နေချုပ်မယ်ယောဂီတို့ပတ်စံရှိလို့ဈေးဝယ်ရင်ပစ္စည်းမရဘူးလားဥပမာပြောမယ်ကားနဲ့ပြောမယ်ပတ်စံရှိတော့ကားသွားဝယ်တယ်ကားစီးရတယ်ချက်ချင်းကားကြီးရောက်ဝုန်းတိုင်းသူပြာကျသွားတာလားအရင်ဘာလုပ်လဲရသေးလဲသုံးလို့ရသေးတယ်သုံးနေနဲ့နှစ်တွေလဲကြောက်အစိုးရကျင်တယ်အယူကျဆက်တဲ့ထရမယ်တဲ့သုံးပြီးတော့ကြာမှဘာဖြစ်သွားတာလဲပြာကျတဲ့ထဲရောက်မှဆိုတော့စာပြီးရှုရှုရှာစပြီးရရချင်းမတုံးလိုက်ရဘူးလားမရှိနေဘူးလားစိန်ကြမနေဘူးလားဒီလိုပဲပေါ့တမာတိရှိလို့ခန္ဓာတက်ကိုရှိသဘာဝဖြစ်စေကိုသိပြီးစိတ်အစဉ်မှာချမ်းသာပြီးလောဘဒေါသချုပ်နေမယ်ကြာလာတဲ့ခါကျတော့အဲ့ဒီအရှုခံကိုလှုပ်ဆက်ပြလို့နဲ့အချိန်ချင်းအာရော့ပြီးပြာချတဲ့ကဲ့သို့ဖြစ်သွားမှာဒါဆိုရင်အရင်ဘာချုပ်မှလဲကိတ္တာချုပ်မှနောက်မှယုံနေနေချုပ်မှအဲ့တော့နှစ်ချုပ်မှကိတ္တာအရင်ချုပ်ပြီးပါခန္ဓာချုပ်ယုံနေချုပ်ခန္ဓာဆိုတာယုံနံကိုပြောတာလေခန္ဓာနဲ့ဖွဲ့ရင်အပေါင်းစုတွေပေါ့သဘောပေါက်ကြလားဒါကြောင့်ယောဂီတို့မမားကြပါနဲ့တကယ်ပြောတာမမားကြနဲ့မကောင်းဒါဆိုဝေဒနာချုပ်တဲ့ဝေဒနာကုံနဲ့ဝေဒနာကြောဘာကိုပြောတာလဲကိရိတာချုပ်တာကိုပြောတာရှစ်ကနေဥမှာအရှုကံသဘာဝကိုအမှန်မြင်သိပြီးဘာချုပ်သွားတာလဲအဲ့ကိရိတာဘာကြောင့်ချုပ်ရလဲတမာတမာတိရှိလို့စိတ်စင်ကြယ်လို့အထူးတည်ငြိမ်တဲ့စိတ်ရှိလို့စင်ကြယ်တဲ့စိတ်တွေရှိလို့သူစင်ကြယ်တည်ငြိမ်တဲ့စိတ်ရှိလို့အဟုတ်တိုင်းမဲ့ဆိုတာတွေ့ရတယ်အဲကြောင့်မြတ်စွာဘုရားပြောတယ်တမာနီးရှိရင်ပရမတ်ကိုမြင်တယ်စိုးရင်နိဗ္ဗာန်ဝင်တယ်အောင်လံစွာဘုရားလည်းပြောတယ်တမာဘယ်လိုခေါ်မလဲစင်ကြယ်တဲ့စိတ်ရှိရင်ပရမတ်ရုပ်နဲ့ကိုပတ်သက်ကြည့်လို့ရတယ်လို့ပြောထားတယ်နော်တမာတမာတိစိတ်တဝိတ္တုရှိမှပရမတ်ရုပ်နဲ့ကိုကြည့်လို့ရတာအိမ်ကလာတဲ့စိတ်နဲ့ကြည့်လို့မရအောင်အမလေးအလိုလေးငါကတ်တာတဘောပေါက်ကြပြီလားအဲကြောင့်ဘုရားလောင်းတော်မှာတော်ထဲမှာတမာတိထူထောင်ပြီးတော့မှတရားရှိရတယ်ဆိုကိုယ်လည်းကြမှာတမာတိကိုညာတာပါတိလို့ပြီးတက်ရှုလို့ရပါမလားလက်ထိုးလို့လည်းမရအောင်ညာလို့လည်းမရအောင်ကြားမှာညက်ပြီးကြံခဲ့လိမ့်မယ်အဲ့ဒါကိုလိုအပ်တာကိုသိရမယ်ဟုတ်ပြီလားဒါဆိုဝေဒနာကုံနဲ့ဝေဒနာကြောက်တဲ့ဝေဒနာချုပ်တယ်ဘာပြောတာလဲကိရိတာကပြောတာကိရိတာချုပ်ရမယ်အကြောင်းညာပါတယ်တမာတိရှိရင်ဝေဒနာရဲ့သဘာဝကိုသိတယ်ဒုက္ခဒုက္ခဥပ္ပခာသိတယ်ဖောက်ပြန်တဲ့ယုတ်တရားကိုသိတယ်ဒါဆိုရင်ဝေဒနာချုပ်ဝေဒနာကုံကဘာကိုပြောတာလဲကိရိတာကိုချုပ်တာကိုပြောတာဒါဆိုအကျိုးသက်ကြီးနဲ့နေခဲ့လို့တခါတရံကြုံကြိုက်ခရင်လည်းသဘောပေါက်သတိပြန်ထားဒါဟာငါပိုင်တာမဟုတ်ဘူးသူပေါ်ခြင်းဟာပေါ်လာမှာတကယ်လို့ရှုတို့ချုပ်သွားလဲပြန်ပေါ်အောင်မှာဆိုသူတို့သတိပြန်ထားရမယ်တပြည့်တော့ကြတော့18နာရီထိုင်ခြင်းမှာသတိထားနေနဲ့မပေါ်လာတော့သဘောတွေ့ပြီးစိတ်မှာချမ်းသာနေထပ်ပေါ်ရင်ရှုမယ်ဆိုပြီးစောင့်ကြည့်တာမလာတော့အဲ့ဒါအပီးပိုင်မလာတော့တာအဲ့ကြောင့်မလို့တပြည့်တော့ရဲ့ဥပက္ခခိုင်မြဲသွားတာအဲ့ဒါမသိပဲနဲ့ရမ်းကျင်တာနောက်တော့မှပုံစံပြန်ချရတယ်တိလသမารီပြညာနဲ့ပုံစံနဲ့ပြချောဒီနေရာမှာအင်ဒရီပြည့်စုံတာဒီနေရာမှာစိတ်တည်တည်တာဒီနေရာမှာအရှုခံတန့်စင်ပြီးပညာကူးနေပါလားသွားတွေ့ရတယ်အဲ့လိုပြောတော့ယောဂီတို့ဒီကကြွားနေတာမဟုတ်ကိုတွေ့တဲ့တရားကိုကိုယ့်ကိုပြောရတာ confident ရှိနေတီးနုထားမင်းလည်းပြောလို့ရတယ်ဒါကြောင့်မလို့ကိုချင်းဆိုင်ပြီးပြောရင်ဒီနေရာတွေရှိတယ်ဆိုတာကိုတပြီးတော့အာမခံနေတာเนาะဒါဆိုရင်နာရာတိနာတောက်အောင်နာရာတိနာတောက်နာပူရာအေးတာဓာကြီးလေးပါရုပ်တော်ပါပါခံစားတဲ့ဝေဒနာတွေကိုပြောင်းအောင်ရှုရမှာလားမဟုတ်ဘူးသူအကျိုးတရားတွေရဲ့သဘာဝကိုသိအောင်ကြိုးစားရင်တော်ပြီ။ဘာရှိရင်သိလဲ။ဒါဆိုအခြေခံမြန်ရှာတော့စိတ်တသက်ကာရဖြစ်ဖို့ချုပ်ဖို့ကလည်းဘာရှိရင်စိတ်တသက်ကာရဖြစ်တယ်။တမာတိရှိရင်စိတ်တသက်ကာရချုပ်တယ်။တမာတိမရှိရင်စိတ်တသက်ကာရဖြစ်တယ်။အမှန်မြင်မသိဘူးလေ။နော်။လောကီမှာရောဒီတရားထဲမှာရော။ gain အဖေးသေးတာသဘာဝလို့မသိရင်မငုံဘူးလား။အစိတ်တသက်ကာရဖြစ်တာပေါ့။သဘာဝလို့သိရင်လက်ခံသွားပြီ။စိတ်ဆင်လောဘတသားမရှိတော့ဘူးပေါ့။ gain ခန္ဓာတဲ့ကအရှုကံနာနေတယ်တင်းနေတယ်ပူနေတယ်အတဘာဝလीလက်ခံလိုက်လीစိတ်တသက်ကလာချုပ်ပြီပေါ့အခုဝေဒနာချုပ်တဲ့ဝေဒနာကြော်လဲဆိုတော့လေဘာကိုပြောတာလဲကိရိတာချုပ်တော့ပြောတာစိတ်တသက်ကလာဖြစ်ဖို့ချုပ်ဖို့ရောဝေဒနာဖြစ်ဖို့ချုပ်ဖို့ရောဘာရှိရင်ချုပ်လဲ
ပြန် ရှာတော့ မျိုးမတူဘူး နာမည်မတူဘူး သို့သော ဘာရှိရင် ချုပ်ချုပ်နေလဲ တမာတိရှိတော့ စိတ္တသင်္ကာရချုပ်တယ် လောဘဒေါသမရှိဘူး တမာတိရှိတော့ ဝေဒနာချုပ်တယ် ချုပ်တယ်ဆိုတာ ဘာလဲ အရှုခံကတော့ မချုပ်ဘူး ဘာချုပ်နေလဲ ကိရိတာချုပ်နေတယ် စိတ္တသင်္ကာရချုပ်တာကလဲ တဘာဝတော့ရှိနေတယ် ဘာချုပ်နေလဲ ဟုတ်တိုင်းမဲ့ဆိုမြေဘုရား တမာတိရှိမှာ တမာတိရှိရင် ကိရိတာချုပ်တယ် ဒုတိယအဆင့်နေနဲ့ ရုပ်နဲ့နေချုပ်မယ် အဲ့ဒါအမှန်လမ်းကြောင်းမယ် အဲ့ကြောင့် မြတ်စွာဘုရား ဟောထားတဲ့ထဲမှာ ကိရိတာပရိနိဗ္ဗာန် ခန္ဓာပရိနိဗ္ဗာန် ဒီပြီးတော့ဒါအောင် main ကင်ထား တာ တရားရှိရင် ခန္ဓာထဲမှာ ဘာနဲ့ဘာပဲရှိတာလဲ ရုပ်နဲ့ပဲကံတာ ရုပ်နဲ့ကို တမာတိရှိလို့ရှိရင် ချမ်းသာပြီ မပေါင်းနဲ့ မပယ်နဲ့ မပြင်းနဲ့ မပြစ်မနဲ့ ရှုတာရှုသွား ချမ်းသာတယ် အဲ့ဒါတွေကို ဖွဲ့နှဲ့ပြီး ရှင်းတဲ့ခါ များလာတာ ဝေဒနာရှုနည်းတို့ စိတ်ရှုနည်းတို့ တခါ ရုပ်တရားရှုနည်း တတရားရှုနည်း အတုပရှုနည်း ကျေပြန့်လာတာ မကြောက်ကြနဲ့ ရုပ်နဲ့ပဲရှိတယ် ချဲ့ပြီးပြောလို့ ပြည့်ညက်တတ်ထားတာ ဒါကို main ကင်ထားမယ် ရှုရမှာ တမာတိရှိရမှာ တမာတိရှိရင် သဘာဝမြင်နဲ့ ကိရိတာချုပ်တယ် ပြီးတော့မှ အကျိုးရုပ်နဲ့တို့ ချုပ်တယ် ဒီလို main ကင်ထားရင် ရှင်းသွားပြီ ယောဂီတို့ နော် မပေါင်းနဲ့ မပယ်နဲ့ မပြင်းနဲ့ မဝင့်နဲ့ တချို့ပြောတယ်ငြင်းချက်နဲ့ဘုံမှာနေရမှာလားနေလို့ရရင်နေတတိပြန်ထားအော်တော်မက်တစ်ပြန်ထွက်သွားလိမ့်မယ်အဲ့တော့သွားပြီးဝတ်မထားနဲ့မဥထားနဲ့အဲ့ဒါတရားလမ်းကြောင်းပျောက်ပြီကိုအခုမှစရှုပြီးတခါတည်းငြင်းချက်နဲ့နေရတချို့လည်းပြောသေးတယ်ကိုယ်ရဲ့တဲ့ဂူမှာကိုအောင်းမယ်တဲ့တရားရတဲ့ပုဂ္ဂိုလ်ကတည်းဂူအောင်းနေတယ်ဘယ်ဂူသွားအောင်လာလဲတော့မပြောတတ်ဘူးအောင်းနေဆိုတာမှန်တယ်ငြင်းချက်တာလ
ော့ဖို့တော့ခံစားလို့ရတယ်မက်ကကြတော့တခါကြပြီနောက်မလာတော့ဘူးတဲ့နောက်မကြသေးတဲ့မက်ပဲကြတော့မှာတဲ့ကြားထားပြီးသားတရားတော့ပြန်ပြီးဝင်ဆိုင်တော့မျက်မှောက်ပြီးပြီးနေလို့ရတာမှန်တယ်အဲ့မှာနေရင်ဝတ်သွားရောတတိယနေ့ပြန်ထွက်ရတယ်ထွက်တဲ့ဆိုတာသတိပြန်ထားနေတာမိုးဝက်ကောက်ဒါကြောင့်ကိစ္စပြီးဖို့ကျင့်တဲ့နေရာမှာဝတ်တယ်ဆိုရင်မှားပြီဘာလို့မလဲသတိထားဒါပဲကြောင်သွားတိုးပြီးမိုးဝင်နေဒါကြောင့်ပြောချင်တာကတည်တဲ့အခါကျရင်ကိုယ့်ရဲ့အကောင်းစားတရားပဲကြလာတယ်ဒါအောင်မှတ်ထားပေးပါဥပမာပြောမယ်ဆိုရင်စွန်ဝိုင်းထဲမှာမစားဘူးတဲ့အာဟာရတစ်ခုရောက်နေလို့စားကြည့်တဲ့အခါမှာကိုစားခဲ့တဲ့အာဟာရတွေအကောင်းဆုံးဖြစ်တာကိုသိသွားတာဖြစ်တဲ့အတွက်နောက်တစ်ခါစားရင်ဘယ်ဟာစားမလဲစွန်ဝိုင်းထဲမှာစားနေကြအာဟာရထဲမစားဘူးတဲ့အာဟာရရောက်နေမသိလို့မစားဘူးတယောက်ကလာညွှန်တယ်ဒါအကောင်းဆုံးပဲလို့ပြောတော့စားလဲဆိုတော့တကယ်ကောင်းတယ်နောက်တစ်ခါတွေ့ရင်ဘယ်ဟာစားမလဲအဲ့လိုကိုယ့်ဘဝမှာရရှိခဲ့တဲ့တရားအကောင်းစားအဲ့နေရာပြန်ရောက်တယ်ဒီပြီးတော့အဲ့လိုယုံကြည်မှုထားတယ်နော်အဲ့ကြောင့်မလို့စူးစမ်းရင်ကိုစူးစမ်းတဲ့နေရာမှာအမြဲတမ်းရှိမယ်ဆက်ပြီးစူးစမ်းသွားမယ်ဒါဆိုရင်ဝေဒနာချုပ်တဲ့ဝေဒနာချုပ်တဲ့သိပြီနော်ကဲဘဝင်ကြတာပြောမယ်ပြောပြီးသားကြီးတွေပါပဲထပ်ပြောမယ်ဒါဘဝင်ကြတယ်မေးထားတယ်တမန်ပါသွားပြီလေဘဝင်ဆိုတာဘာလဲဆရာတော်လေးလည်းရှင်းထားတယ်ဘဝင်ဘရောမမကြအောင်ဘဝင်ကြတယ်ဆိုတာမရှိဘူးဘဝင်ကြတာအကျိုးတရားအကြောင်းကဘာလဲဆိုတော့ကဲဝေဒနာချမ်းလေးချုပ်သွားပြီသဘောလေးတွေ့သွားပြီရုပ်တဘာဝနံတဘာဝဘယ်မှာကိုရှုလဲရှုတဲ့အခါရုပ်တဘာဝဖောက်ပြန်မှုနံတဘာဝညသည်ခံစားမှတ်သားပြုပြင်ပြောင်းလဲเนาะခံစားတယ်သိတယ်ပြုတယ်သိတယ်ခံစားမှတ်သားပြုပြင်သိနာရဲ့၄ပါးကိုရှုတတ်တဲ့ယုတ်နံမှာအဲယုတ်နံရဲ့ခန္ဓာ၅ပါးမှာယုတ်ဝေဒနာတရားသင်္ခါရဝิญဉ်မှာကိုကအဲတဘာဝခန္ဓာ၅ပါးရဲ့တဘာဝအလုံးလုံးပေါ်မှာသမာဓိနဲ့လဲတွားလဲထောက်ရောဆင်းရဲလားချမ်းသာလားတဘာဝတရားတစ်ခုခုပေါ့ခန္ဓာ၅ပါးမှာကိုယ်အမြင်တဲ့တစ်ခုခုမှာသူ့တဘာဝလဲတွားလဲထောက်ကောဆင်းရဲနေလားချမ်းသာနေလားအဲ့ဒီပုံမှာတဘာဝတရားအမှန်မြင်ပြီးထောက်နိုင်တဲ့ခါဘာရှိနေတို့လဲတမာတိရှိတော့ထောက်နိုင်တော့ဆင်းရဲလားချမ်းသာလားချမ်းသာတော့ဘာတွေချုပ်နေကိလေသာတွေချုပ်နေကိလေသာချုပ်တော့ငြင်းငြင်းလားမငြင်းချမ်းဘူးလားအဲ့ဒါဘဝင်ဘဝင်ဆိုတာရှိပြီးမလားကိလေသာချုပ်မှာငြိမ်းအေးနားခိုနေတာအဲ့ဒါဘဝင်ကြတာဘဝင်အရင်ကြပြီးတော့မှကိရိတာချုပ်တာမဟုတ်ဘူးအဲ့ကြောင့်မင်းကိုပြန်ကန်ရင်ဘာရင်ချုပ်ရမှာတခါတည်းရင်ချက်ကန်းဆောင်တို့ပြီးအရှုကန်တန်းချုပ်သွားတယ်အဲ့ကြတော့မှားပြီလောဘတက်ပြီနောက်တစ်ခါထဲတော့မလိုက်သဘောမကျတော့အဲ့ကြောင့်ချက်ကန်းဆောင်တို့ပြီးတော့အရှုကန်ရုပ်နေတို့တန်းချုပ်သွားတာတော့တွေ့ရင်ဝေဟန်တာဝတ်ထားတာအဲ့ဒါအတွေ့အကြုံမရှိတော့ခံနေရတာပြီးလည်းနောက်တစ်ချိန်ထဲတော့ပြန်မလာဒေါသတွေဖြစ်တယောက်ကြောက်ကုန်ဟာဘလို့လို့မသိတကယ်တော့ချက်ကန်းဆောင်တို့ဝါတာကြာကြာထိုင်ပြန်ပေါ်လာမှာအဲ့ကြစိတ်တွေအထွက်ပြို့ပြန်ကြည့်နေအမှန်ပြန်ရှုနိုင်မယ်သို့တော့အခုလို့ရှင်းပြတာမှမကြားဘူးရင်ရမ်းလို့တော့မှာပဲတပည့်တော်အများကြီးကြုံရတယ်ယောဂီတူဆိုပါပဲလေထိုင်နေနေနှခေါင်းထဲမှာအလင်းနဲ့လေးဝင်သွားတယ်ရွက်ခနဲ့ဆိုအေးမျှနေတာပဲတဲ့အာနာပါနရှုနေနှခေါင်းထဲမှာအလင်းနဲ့လေးရွက်ဆိုအေးပြီးငြိမ်သွားတာတဲ့
အဲ့ဒါအခုပြန်လိုက်လို့မရတော့ဘူးတဲ့လိုချင်တာကြာပြီမလာတော့ဘူးတဲ့ရုပ်လို့စဉ်းစားကြည့်မိုးပဲသွားဘူးလားတခါတည်းရင်ချက်ကန်းဆန်အိုးတိုးတဲ့အာနာပါနရဲ့နမိတ်လေးတစ်ခုပေါ်လာတာလေးကိုအေးမြခြင်းကိုတရားထင်ပြီးဝင့်နေတာဝိပဿနာအညီကြီးတဲ့ပါသွားတာမသိတော့ဟုတ်တယ်ထင်ပြီးလိုက်တာဒါကြီးပြစ္ဆုတ်ပံရှုတဲ့ဘက်ကနေအတိတ်ကိုပြန်ပြီးလိုက်တာလောဘမရတော့ဒေါသကြီးစမ်းရှုကွက်မပြောက်သွားဘူးလားပြစ္ဆုတ်ပံရှုနေရင်အတိတ်ကိုမြန်မြောပြီးဒါလေးလာအောင်ပါပဲလိုင်းလိုင်းနဲ့လောဘနဲ့လိုက်နေမှာရတော့ဒေါသဖြစ်ပြီးလက်ပတ်နေကြာပြီးတော့ရှုကွက်တွေနားမလဲတော့ဘူးဘယ်တော့ပဲပြစ္ဆုတ်မဲ့စိတ်တွေပြောင်းပေးတဲ့တရားလာလဲ तू မရှုနိုင်တော့ဘူး तू လိုချင်တာကဘာလဲအတိတ်ခါကြီးပြန်မျောတာပြစ္ဆုတ်ပံလည်းမဟုတ်ဘူးဒါကြောင့်တရားဆိုတော့အတိတ်မှာလားအနာဂတ်မှာလားပြစ္ဆုတ်ပံမှာလားပြစ္ဆုတ်ပံတစ်ချက်ပဲချကောင်းခဲ့တာအတိတ်မှာသွားပြစ္ဆုတ်ပံဒဲတိုးတော့ပဲရှုမယ်သိရင်လည်းပြစ္ဆုတ်ပံမဲ့တရားမှာအတိတ်နဲ့တရားမှာမဟုတ်ဘူးသဘောပေါက်ကြလားဒါဆိုဘဝင်ဘဝင်နားလဲပြီလားဘဝင်ဆိုတာဘာကိုပြောတာလဲကိလေသာချုပ်တာပဲပြောတာကိလေသာချုပ်ငြင်းချမ်းသာတာဘဝင်ပေါ့အဲကြောင့်ပထမဘဝင်ဒုတိယဘဝင်တတိယဘဝင်လို့သုံးတာတပြီးတော့ကြွညွန့်ကျင်တော့မသုံးတော့ရင်စားမိတယ်တတိယဘဝင်ဆိုဥပ္ပခါကိုပြောတာဘဝင်သုံးချက်လွတ်မှနိဗ္ဗာန်ဆိုတာလေတပြီးတော့ကြားရအောင်တို့လို့ရှိတယ်အဲ့ဒါဥပ္ပခါအရှိကံလို့မြောက်ရင်ဥပ္ပခါတတိယဘဝင်လို့ခေါ်တာပေါ့ဘဝင်နဲ့ပြောငြင်းရတာလေအကြံစားငြင်းအချောစားငြင်းပို့ရွေ့ငြင်းဒုက္ခဘဝကငြင်းသုခဘဝကငြင်းဥပ္ပခါဘဝကငြင်းဥပ္ပခါဘဝငြင်းပြီးလွတ်သွားတာမှအဲ့ဒါသုံးချက်လွတ်ပေါ်အဲကြောင့်မလို့ပြန်သုံးသပ်ကြည့်ရင်ဘာချုပ်ကြောင်းရင်းပဲလဲအဲ့ဒါပဲအကျံအလက်အနုချုပ်တာအဲ့ဒါအဲ့ဒီပုံမှာအမှန်မြင်သိပြီးသဘာဝဆိုင်နေကြခန္ဓာ၅ပါးရုပ်ဝေဒနာသင်္ခါရသင်္ခါရဝิญကိုအမြင်တရားသွားရှုနေသဘာဝတွေတော့ချမ်းသာတယ်ချမ်းသာတော့ဘာချုပ်လဲကိလေသာချုပ်တော့ငြိမ်းအေးမနေဘူးလားလောဘဒေါသမှမရှိငြိမ်းအေးတာပေါ့ဒါဆိုလောဘဒေါသကဘယ်ချိန်မှပေါ်လဲမေးလိုက်ဦးမှာတခါတည်းလောဘဒေါသဘာဖြစ်လို့ပေါ်ရတာ။သူအမြဲတမ်းပေါ်နေရလားမပေါ်ရလား။လောဘဒေါသမပေါ်ဘူးနှလုံးသွင်းမှလို့ဖြစ်ရတာ။လောဘဒေါသရှိုံမရှိဘူး။နှလုံးသွင်းမှလို့ပေါ်ရတာ။နှလုံးသွင်းမှရင်ပေါ်အောင်မပေါ်ဘူး။အဲနှလုံးသွင်းမှလို့လောဘဒေါသဖြစ်ရတာ။အဲလောဘဒေါသဖြစ်ချင်တဲ့ဖြစ်မရဘူး။နှလုံးသွင်းမှလို့ဘယ်မှမလဲအရှုကံတဘာဝတို့မှာတမာတိမရှိအမှန်မြင်မသိတဲ့အတွက်ကြောင့်မလို့အမှထပေါ်ရတာ။ရုပ်ဝဏ္ဏဘောပေါ်ပြတ်မှုမှရင်ကိလေသာတွေဖြစ်ရတာ။အခုကြည့်ခန္ဓာ၅ပါးဖျားဟောတဲ့ယုတ်နဲ့ချဲ့တဲ့ခန္ဓာ၅ပါးခန္ဓာ၅ပါးမှာနှစ်သက်တာတွေရှိသွားတယ်အခန္ဓာ၅ပါးသဘာဝတွေပရမတ်တွေယုတ်ရဲ့သဘာဝယုတ်ရဲ့သဘာဝနာမ်ရဲ့သဘာဝနာမ်သဘာဝယုတ်သဘာဝတွေအမှန်မြင်ကိုတမာလိနဲ့ထောက်တော့ဝေဒနာခံစားရတယ်လည်းငါမဟုတ်ယုတ်ဖွဲ့ပြန်တယ်လည်းငါမဟုတ်မှတ်သားနေတယ်လည်းငါမဟုတ်ပြည့်ပြောင်းနေတယ်လည်းငါမဟုတ်သိနေတယ်လည်းငါမဟုတ်သဘာဝလေသဘာဝကိုတမာလိနဲ့ထောက်ချမ်းသာတယ်အချမ်းသာတာပါလေကိရိတာချုပ်နေတာပေါ့အမှန်မြင်မသိအမလိနိုင်တာကြိုက်တာကိရိတာဖြစ်ပြီအဲ့ဒါနှလုံးသွင်းမှားပြီတမာလိမရှိဘူးတမာလိမရှိစင်ကြတဲ့စိတ်မရှိတော့ပေါ်မြင်မှုမှာတော့ခိုးပြင်ခိုးလို့နဲ့ဒုက္ခရောက်တာအဲ့ဒါဖြစ်သွားလဲကိရိတာတွေထားကြွလာတာကိရိတာတွေထားကြွလာတာတို့အိပ်ပျော်နေကြတာလားစိတ်ဆင်းရဲသွားတာလားသူတရားပြီးခဲ့နေနေပြီငါတို့ထိုင်ရတော့မယ်အဲ့လိုတွေးနေရလားမောဝါလားတပည့်တော်လာပြောတယ်မတ်မေပြင်စာကလာပြောတယ်တချင်းလည်းမဆိုဘူးတဲ့ရှိစိတ်တွေပေါက်နောက်စိတ်တင်ပါအယိုးကြည်မွားပြကြခန္ဓာတရားမရာမထာတိတာကြိုးစားကတရားရနိုင်တာကျင့်က်မာတာတင်ထားအလွတ်တော်ရနေပြီတတိကထာဟုတ်တာပေါ့ရှိစိတ်တော်ခြင်းlive show လေချစ်ကောင်းအောင်နေပြီနောက်ကနည်းနည်းလိုက်ရမှာပေါ့ရှေးစိတ်တော်ခြင်းနောက်စိတ်တင်လို့မပြင်းပဲနဲ့တိခန့်နေဝေဒနာကိုရင်ဆိုင်တွေ့တော့အနိုင်ရဖို့ရှုမှတ်နေညောင်းတာညာရာဖောက်ပြဲတဲ့တရားမို့မပြင်းပဲနဲ့တိခန့်နေဤသို့ရှုပွားတိမညာရာညာနိဗ္ဗာန်ပေအဲရာမတေအင်းစန္ဒခန္ဓာအမြင်ဗာရရုပ်ပိသကြီးတခါတည်းပေါအောင်ခေါ်ရတာသဘောကြတာဟာပြန်တစ်တာတောင်ခောက်ထဲသွားကျင်တာဟုတ်ပြီယောဂီတို့ကဲဘဝင်ကြတာသိပြီလားဘဝင်ကြတာပြီးတော့ဗာလဲချုပ်ဆဲသည်နော်ချုပ်ဆဲသည်ခုနကပြောပြီးသွားပြီလေမိတဲ့ထားမှာပါတယ်ပြန်ပြောပြီးမယ်ချုပ်ဆဲဆိုတာရုပ်မာလာနာမာလာရုပ်မာလာနာမာလာ
ဟာအခုပြောအခုမေးပြစ်စုံပန်တဲ့နေချုပ်ဆဲဆိုတာရုပ်ပမာလားနာမ်ပမာလားဒီမှာဥဆိုင်မြက်လျော်တော့ပြောသွားတယ်ကို့အစဉ်နှန်းကို့သိတယ်ဒါကြောင့်ကြိုးစားတယ်ယောဂီတော့ကို့အစဉ်နှန်းကိုမသိတော့ဘူးလားချုပ်ဆဲဆိုတာရုပ်ပမာလားနာမ်ပမာလားဟမ်ချုပ်ဆဲသိဆိုတာရုပ်ပမာလားနာမ်ပမာလားဟာယောဂီတော့တပြည့်တော်ကတော့ပီအောင်ပြောနေယောဂီတော့အများနဲ့မပီအောင်ပြောကြအောင်ချုပ်ဆဲသိဆိုတာရုပ်မှလားနာမ်မှလားရုပ်မှပြောတာလားနာမ်မှပြောတာလားချုပ်ဆဲသိဆိုတာရုပ်မှလားနာမ်မှလားဖြစ်တာချုပ်ဆဲသိဆိုတာရုပ်မှလားနာမ်မှလားအဲ့ကြောင့်မလို့နော်ချုပ်ဆဲသိဆိုတာကရုပ်မှလည်းချုပ်ဆဲသိရှိတယ်နာမ်မှလည်းချုပ်ဆဲသိသိတယ်မသိတဲ့အခါစိတ်ဘက်ကိုလိုက်သွားမှဆိုလို့ဒါကြောင့်ချုပ်ဆဲသိချုပ်ဆဲသိဆိုတာရုပ်တဘာဝအမှန်မြင်သိနေရင်ဘာတွေချုပ်နေလဲသို့တော့မငြိမ့်သေးဘူးရုပ်သင်္ခါရသဘာဝတွေခန္ဓာမှာဖြစ်နေစေကိုသိနေတဲ့အချိန်ဘာတွေချုပ်နေစေလဲအဲ့ဒါချုပ်ဆဲပေါ့ဒါတပည့်တော်ဉာဏ်ကပိုင်းတာနော်အာဘော်လိုရင်ခွင့်လို့နံသဘာဝဖြစ်နေစေမှာသဘာဝကိုသိပြီးဘာတွေချုပ်နေလဲနံရဲ့သဘာဝပေါ်ရဲစိတ်ခံစားမှုเนาะပြုပြင်ပြောင်းလဲမှုတိတက်မှုရဲ့သဘာဝတွေဖြစ်နေစဲမှာသဘာဝကိုအမှန်မြင်သိနေရင်စိတ်အဝယ်မှာဘာတွေချုပ်နေလဲစိတ်အစင်မှာသဘာဝမြင်ရင်ကိလေသာမဖြစ်ဘူးလေအဲ့ဆိုရင်ဖြစ်နေစဲမှာဘာတွေချုပ်နေစဲလဲဒါဆိုရင်သဘာဝရုပ်တွေသဘာဝနဲ့နေချုပ်ငြိမ်းသွားပြီးပြာကျသွားရင်ချုပ်ဆဲဖြစ်မလားချုပ်ငြိမ်းဖြစ်မလားအဲ့ဒါချုပ်ဆဲရရက်လို့မရဘူးဖြစ်နေစေသင်္ခါရမှာတိနေပြီးတော့ချုပ်နေစေမငြိမ့်သေးဘူးရုပ်နံပြာကျသွားရင်ချုပ်ငြိမ့်အဲ့ဒီအငြိမ့်ကအကျွမ်းမဲ့ချုပ်ကိတ္တတနောက်ထပ်မဖြစ်တော့ဘူးဘာမဖြစ်လို့လဲချုပ်ငြိမ့်သွားလို့လွတ်မြောက်ပြီအဲ့ဒါချုပ်ဆဲသည်လန်းခုလက်ချုပ်ငြိမ့်သည်မြည်နေရပြီအဲ့ဒီရလွတ်ရင်ချမ်းသာကြီးခံစားဒါကြောင့်ချုပ်ဆဲသည်ဆိုတာဒီလိုနားလည်ပေးပါတပတ်ပေါက်ကြလားမသိရင်ချုပ်ဆဲဆိုစိတ်ရှိရတယ်လို့မဟာပရိသစိတ်ရှိရတယ်ဆိုတာကတော့ယောဂီတို့ကိုယ့်အကိုစဉ်းစားကြเนาะတပတ်ပေါက်ပြီလားမသိလို့ရှိရင်စိတ်ရှိမှချုပ်ဆဲတင်တာဘယ်စိတ်လဲဉာဏ်မြင်စိတ်ခိုစိတ်ကအရှုခံဘယ်စိတ်မှချုပ်တာလဲဉာဏ်မြင်မှချုပ်တာအဲ့ဉာဏ်မြင်ကရုပ်ပမာလဲဉာဏ်မြင်နာမ်ပမာလဲဉာဏ်မြင်အဲ့ဒါကိုစိတ်လို့တော့ခေါ်တယ်အဲ့စိတ်ကအရှုခံလာတာမဟုတ်ဘူးသီလသမารိယလာတဲ့ပညာစေတသိက်ကိုဉာဏ်လို့ခေါ်တာအဲကြောင့်မလို့ချုပ်ဆဲသိစားနာမနာမဆိုရင်ဘယ်နံလဲလို့မေးပညာနာမပါတာပညာအသိပညာအသိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟအဲ့ဒါဘာကြောင့်အဲ့လိုမှန်မှန်ကန်ကန်သိရလာလဲဆိုတော့ပြန်သုံးသပ်ကြည့်ဘာရှိလို့ကိတ္တတာချုပ်ချောင်တွေ့ရတာလဲသမာဓိရှိတာဘာကြောင့်အိန္ဒြေလုံနေလို့ဆိုတော့ကြည်စမ်းပဲရှိခွက်လိုက်လိုက်တမာရိပါပြီရှိလို့သဘာဝမြင်စိတ်တသင်္ခါရဖြစ်ပုံချုပ်ပုံဝေဒနာဖြစ်ပုံချုပ်ပုံဘဝင်ကြပုံအခုချုပ်ဆဲသည့်ဖြစ်ရောက်ပုံမပေါ်သွားဘူးလားအဲ့လိုမကောက်တဲ့ရုပ်တို့လဲသွားမယ်ဆရာများရင်ဘာဖြစ်လဲအဲကြောင့်ဆရာတွေများဝိုင်းသားတည်တတ်တယ်လို့ယောဂီတို့ကဆရာတွေများပြီးတော့ဘာဖြစ်သွားတာလဲယောနေတာလွယ်တဲ့တရားတွေလွဲနေတာဆရာတွေများပြီးယောသွားတာယောဂီဆိုတာတော့ယောမှာပဲဒါကိုတပည့်တော်ကဖြည့်ရှင်းပေးတာသဘောပေါက်ကြလားဒါဆိုရင်ချုပ်ဆဲသိပြီလားထားလိုက်တော့เนาะပြန်ကောင်းရင်တမာတိရှိရင်သဘာဝကိုမြင်တယ်ချုပ်ဆဲချုပ်ငြိမ်းအဲ့တော့တပည့်တော်ကပြောခဲ့ပါတယ်အရှင်ဖျားချုပ်ဆဲဆိုတာမပြီးသေးဘူးလို့ဆက်ရှိရမှာလို့အဲ့လိုတပည့်တော်ဘာအဲ့တော့တပည့်တော်အဲ့ကြောင့်ဘာကြောင့်ပြောလဲသိလားကိုရောက်ခဲ့တော့ပြောလို့ရတာဗောမသိရင်ယောဂီတွေဆရာသမားပြောတဲ့ချုပ်ဆဲဆိုချုပ်ဆဲမှာဝင်ပြန်မထွက်တော့ဘူးကျတော့ဘာဖြစ်သွားလဲဝိတ္တကျတော့ဘာဖြစ်သွားလဲပုတ်သွားတာဗောအကောင်မပေါက်တော့ဘူးလေဒီလိုသဘောဖြစ်ပြောဗောနော်လွန်ခဲ့သွားတာအဲကြောင့်ချုပ်ဆဲဆိုတာဝတ်ရတာမဟုတ်ဘူးပြန်သိပေးနေရတာပြန်ထွက်ရမှာကိုထွက်ဆရာမလို့ဓမ္မထွက်ပြီးမှာကိုကရှုနီးသိရင်တတိပြန်ထားရုံပဲငြိမ်းသွားပါလားလို့မဝတ်ထားနဲ့ပြင်းထန်တာပေါ့ရင်ဒေါသဖြစ်နေတတ်တယ်ဝတ်သွားတဲ့ချမ်းသာမှုကိုငါထင်ပြီးပျော်နေတတ်တယ်ပြန်ပေါ်လာလို့ပြင်းထန်မှုကိုငါထင်တတ်တယ်အဲလောဘဒေါသပြန်ပူးနေပြောင်းအဲကြောင့်မလို့ချုပ်ငြိမ်းသွားလဲချုပ်ဆဲမှာငြိမ်းနေတဲ့အတာလေးနေပြီးတော့တတိပြန်ထားအော်တိုမက်တစ်ဓမ္မဆောင်ကြီးပြန်ထွက်တယ်တပည့်တော်က
ချုပ်ဆဲမဟုတ်ဘူးငြိမ်းတဲ့နေရာလေးကလွတ်ထားတာသိထားတဲ့ကြောင့်မလို့လမ်းကြောင်းမဆုံးသေးတဲ့လမ်းခုလက်ချုပ်ဆဲကိုတရားထင်ပြီးဝိနေမှာဆိုလို့ဒီပြတော်ကပြန်သတိထားပါလို့ပြောတာသတိထားရင်ပြန်ထွက်တယ်ကိုမထွက်ရောက်ဓမ္မထွက်တာကိုဘက်ကသတိနဲ့စောင့်ရှောက်နေုံပဲတဘောပေါက်ကြလားမသိဒီပြတော်လည်းမှားခဲ့တာပဲဟောတခါတည်းကစိတ်ကူးညင်တာပေါ့ဟာကဲဝေဒနာပြင်းနေလွတ်တဲ့နေရာမှာနေမှာကွာဆိုနေလို့မရအောင်လက်ကားလျှောက်ပြောတာမရအောင်စိတ်ကူးညင်တာပဲဖြစ်တယ်မရအောင်အဲ့ဒါအဲ့ဒဲတိုးတော့ပဲအဖြေရှင်းရမှာဖြေရှင်းတော့မှသူ့တဘာဝဖြစ်ချိုးတော့မှအချမ်းသာခံစားရှောင်တာတိမ့်တာမရအောင်ကြွတာပြင်တာမရအောင်ဖြစ်တဲ့ပုံမှာဟာတချို့ပြောတဲ့စကားနားထောင်လိုက်တယ်ဟာသူတို့ကတဲ့အရှုခံကြီးပြန်နေလာလို့ရှိရင်ငိမ့်နေတယ်မှသွားနေတယ်တဲ့သူတို့စိတ်ကူးကြည့်တယ်မဟုတ်နိုင်ဘူးဒါရှောင်တာပဲရှောင်တာဒဲတိုးပြီးသူ့တဘာဝဖြစ်ချိုးဘာကအမှန်မြင်ဓမ္မဆောင်လွတ်တာမှအမှန်နဲ့သူကဖြစ်ပြီဆိုတော့သွားရှောင်မှုဆိုတော့အဲ့ဒါတမာတိနဲ့လွတ်တာပြင်ကြမှာဖြစ်ဘူးနားပြီဆိုပြေးပြီအဲ့ဒါတပည့်တို့ပြောတာမဟုတ်ဘူးသဲငုဆိုပဲပြောပြီနာတော့ဒဲကြည့်ရင်ပညာရှူတော့ကိုသွားသိရင်တမာတိအဲ့နှစ်ခုကိုချိန်ပညာဖြစ်မယ်နာတာကြည့်ရင်လည်းဆင်းရဲမယ်ရှူတာသိရင်လည်းချမ်းသာမယ်အဲ့နှစ်ခုကလွတ်ရမယ်ဆိုတော့မျှပြီးကြည့်လို့ပြောတာတစ်ဖက်မှမကန့်တယ်လို့ပြောတာပေါင်းချင်လို့ပဲပေါ့ဒါကြောင့်ယောဂီတို့မသိရင်နာတာပေါ်ရင်အကျင့်ပါပြီးသွားရှောင်တယ်အဲ့ဒါမလွတ်ဘူးအကျွေးတင်တယ်ဘယ်တော့မှမလွတ်ဘူးနောက်ဆန်တင်တယ်ရှေ့ဆက်ဆက်လို့မရခဏတာပဲလွတ်မယ်အဲ့ရှုကမဟုတ်ဘူးဒါဆိုနာတာတွေ့ရင်ပါတော့မှဒဲကြည့်သူ့အကြောင်းသိတော့အကျွေးကင်းသွားတယ်ဆက်တက်သွားပြီအဲ့ဒါတခါတည်းဖြစ်ချုပ်ဖြစ်ချုပ်တွေနဲ့သွားလိုက်တာကျန်တဲ့နဲ့ရှုကနဲ့ဖြစ်ချုပ်ချမ်းသာစွန့်ဖြစ်ချုပ်နောက်ဆုံးတော့ဥပက္ခောဆက်ဆက်မြဲမြဲရောက်သွားတာအဲ့ကျတော့ပြည့်ညက်တွေစေသုံးပြီးချမ်းသာနေတော့တာပဲအဲ့ဒီမှာထားပြီးငြိမ့်နေတာအဲ့ငြိမ့်တာကမကုန်သေးဘူးအဲ့ဘက်ကပြန်လွတ်ရမှာခုနမေးတဲ့သတိတရားဘယ်တော့ဆွနေတာဒီနေရာဟိုချုပ်ဆဲပြောပြီနော်သတိတရားဘက်မှာဆွနေအဲ့နေရာဆွမီဒုက္ခမှလည်းလွမြောက်ခဲ့ဒုက္ခမှလည်းမြောက်ခဲ့ဥပက္ခာကြီးရောက်ဆက်ပြီးသတိထားနေအဲ့ဒါဖြစ်ပြက်မရှိတော့ဘူးဖြစ်ပြက်မရှိတော့သို့တော့မသေးသေးတဲ့ခန္ဓာကိုယ်နဲ့မသေးသေးတဲ့ခန္ဓာကိုယ်နဲ့တရားကျင့်လို့ဆိုတော့ဖြစ်ပြက်တော့ရှိတယ်သို့တော့အဲ့ဒီဥပက္ခာအရှိကံရောက်ဖြစ်ပြက်ရှာမရတော့ဖြစ်ပြက်ဆုံးမုံချုပ်ဆုံးဆိုတဲ့ဘုတ်သွားတွေ့ရတယ်သင်္ခါရတရားတော့ရှိတော့ရှိမယ်တမာတိကောင်းတော့မမြင်တော့ဘူးသူကဗာလဲဟိုဘက်ကိုလွတ်ဖို့အတွက်ကိုသူကအားပြုပေးထားပြီးပြီးပြီးမှပြန်ကြမှပြန်ပေါ်မှဘာဖြစ်လဲဟိုဘက်ကိုသွားရောမဆိုရင်တမာတိဥပက္ခာနဲ့ရှင်တွဲနေတဲ့ဥပက္ခာတမာတိကအထုတ်ထိတ်ပဲအဲ့ဒီနေရာရောက်ရင်ဟိုဟာတွေမြုပ်နေတယ်သင်္ခါရတရားတွေမြုပ်ပြီးတော့ငြိမ်းပြီးတော့ပြာချတဲ့ကုသဖြစ်တာပဲတည်နေတယ်အဲ့ဒီနေရာမှာတတိထားတာပြန်စွန့်ရင်တတိစွန့်တဲ့နေရာဒီနေရာပြန်စွန့်ရင်ချမ်းသာအဲ့နေရာမှာစွန့်လို့မရသေးဘူးအားရောပြည့်နေပြီဘုံ၅ပါးပြည့်ပြီးချမ်းသာပြီးတည်ငါမဟုတ်ဘူးနော်အကြာကြီးရခိုင်မြဲရမယ်အကြာကြီးရနေတယ်အားပြည့်နေပြီစွန့်လို့မရသေးဘူးဓမ္မခေါ်တာဆောင်ရတယ်အဲစွန့်ခွာကွင်းရရကိုမစွန့်မဓမ္မအစွန့်တော့ကိုဘက်ကတတိတမာတိနဲ့သိခန္ဓာရှုနေုံပဲအိတ်ချင်လို့လားခေါင်းညိတ်နေတာခေါင်းညိတ်တယ်မျက်စိလေးလဲလှုပ်လှုပ်နေတော့တိအိတ်ချင်နေတာလားအိတ်ချင်ပြင်းပြခါနေရလားရှည်စွန့်နေငိုင်းငိုင်းနေရနော်ဘာပဲတရားရှည်ပါလို့လားဟုတ်ပြီနော်ဒါဆိုရင်ချုပ်ဆဲသိပြီနော်ဘာပြဖို့ကြံလဲဆိတ်ရှုတာပြပြမယ်ပြီးတော့မှဖြည့်ရှင်းဖြည့်ရှင်းပြောမယ်နော်ဆိတ်ရှုတာထည့်ပေးလိုက်မယ်နော်ဆိတ်ရှုနီးဆိတ်ရှုနီးပြောပြန်ပြီဆိုတော့လွဲလွဲလေးစိတ်ကိုရှုရင်သွားသွားပေါင်းနေအကုသိုလ်စိတ်နဲ့ပေါင်းတော့ဒေါသကုသိုလ်စိတ်နဲ့ပေါင်းတော့လောဘမှန်လားမှားလားအကုသိုလ်ကုသိုလ်စိတ်ကိုမပိုင်းခြားနိုင်တာဘာမှရှိတော့လဲဒါပဲသမားရီမရှိမပိုင်းချတော့အာကုသစိတ်ပေါ်လာရင်ထားပလိုက်တယ်တော်ပလိုက်တယ်တော်ပြီးတဲ့ထိုင်လို့မကောင်းပြန်တော့မယ်တဲ့အမားထိုင်နေနဲ့ငြင်းကျင်းတဲ့စိတ်တွေနဲ့အသွင်အဘလို့ခေါ်မလဲကုသစိတ်တွေဖြည့်ပြီးတော့တခါတရံဒီကနေ့ငါဆွန့်လူတဲ့အလှဲ့တဲ့ဝမ်းသာပြီးထိုင်အဲပြီးလို့ရှိရင်တရားပြင်သူ့သွားကြော့မယ်အဲ့ဒါလေးနဲ့ထိုင်နေတယ်တရားမှနှလုံးမသွင်းတော့ဘူးကုသစိတ်လေးလေကုသစိတ်လေးလေပြီးရင်သွားကြော့မယ်သွားကြော့မယ်တခါနောက်တစ်ယောက်ကရှိပြန်ရောပြီးလို့ရှိရင်သွားမေးမယ်သွားမေးမယ်သိကျင်တာတဲ့ထိုင်တလန်ကအဲ့စိတ်တွေဖြစ်နေတယ်အဲ့ဒါဖြစ်နေလေလောဘပြီးသူ့သွားကြောမယ်ပြီးငါဆွန့်ကပ်ရမယ်ထိုင်နေရင်းနဲ့အစိတ်တွေပေါင်းပြီးတော့ကုသိုလ်စိတ်ဆိုပြီးตาရာပြီးပျော်နေအဲ့လောဘတခါမကောင်းတဲ့စိတ်ကတော့ဒေါသအစိတ်ကအဲ့ဒါသဘာဝတိုင်းဖြစ်နေအဲ့ဒါကိုမှန်မှန်ကန်ကန်ဒီစိတ်ပေါ်လာတာသဘာဝတွေပေါ်ခြင်းဟာထပေါ်ပါလားလို့သိခံနေလိုက်ရင်ကုသိုလ်စိတ်လေးရလည်းမမြဲဖြစ်ချုပ်အကုသိုလ်စိတ်မမြဲဖြစ်ချုပ်ဆိုတော့အမှန်မင်းမသိတာတမာတိမရှိတော့တမာတိရှိတော့စိတ်သဘာဝကိုရှင်းပြတယ်နဲ့အတူတွေ့သိတော့ဒါဆိုရင်ပေါ်သမျှဘာလို့တော့မှလဲရှုတော့မှစိတ်ရှိမှယောဂီပြောတာနော်ပေါ်သမျှရှုမြတ်ခါကျပေါ်တဲ့စိတ်မှတင်ညာပါတယ်ပေါ်စိတ်နဲ့ရှင်သွဲတဲ့တင်ညာတွေဟာနှလုံးမသွင်းမဝင်စားအတိတ်ပဲမဖော်ဘဲနဲ့ရှုရမှာအဲ့ဒါစိတ်ရှုကပဲဒါဆိုအာကုသစိတ်ပေါ်လဲရှုကုသစိတ်ပေါ်လဲရှု
ပေါ်သမျှစိတ်ရဲ့စကားလုံးတွေကိုအတိတ်ပဲမဖော်ပဲစကားမတတ်တဲ့ကလေးတယောက်လိုစာမတင်ထားတဲ့ကလေးတယောက်လိုပေါ်သမျှအတိုင်းလေးနေမယ်ဆိုရင်ပြီးပြီဥမာတပည့်တို့အခုယူနီကုတ်နဲ့ဇော်ကြီးကုတ်လိုပေါ့ကွာယူနီပြောင်းလိုက်တော့ဇော်ကြီးလည်းဖတ်လို့ရသေးလားတကယ်တော့ရေးတတ်တော့အမှန်ပဲကိုမဖတ်တတ်တော့ဘူးအဲ့လိုမြင်သမျှတွေကိုပုံဖြတ်လိုက်ရင်အဲ့ဒါတဘာဝပဲဒါဆိုရင်အကုသိုလ်စိတ်ပေါ့လေတိခံရှုကုသိုလ်စိတ်ပေါ့လေတိခံရှုဆိုတော့ဒါဆိုရင်ဘာဖြုတ်သွားမလဲအမှန်မြင်သိပြီကြာတော့ရှုတဲ့ရှုကအကုသိုလ်ကုသိုလ်တွေကနှုံးပြီးတော့မပေါ်လာတော့ဘူးအဲ့ဒါစိတ်စိတ်တိုင်းကြံခဲ့မယ်ဒါစိတ်ရှုကိုထပ်ပြီးဖြည့်ပေးလိုက်တာတရားကမှထပ်တော့ပြောပြီးွားပြီနော်သိထားဖို့ကဘာပေါ်ပေါ်ပေါ်သမျှမပေါင်းနဲ့မပယ်နဲ့မပြင်းနဲ့ရုပ်ပေါ်ပေါ်ဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်ဓာတ်ပေါ်ပေါ်အယိုးစုပေါ်ပေါ်သုံးသနုကတာပေါ်ပေါ်ရှုယုံတက်တက်ပဲရှုရမယ်အဲ့ဒါအရှုခံပဲအရှုခံမတူဘူးရှုတဲ့သဘာဝတွေတူတယ်ခန္ဓာ၅ပါးအလုံးလုံးပေါ်မတူဘူးရှုတဲ့အခါမှာသဘာဝဆိုင်တာတွေတူကြတယ်ရှုနည်းတွေလည်းတူတယ်အရှုခံတာပြောင်းနေတာသဘောပေါက်ကြလားဆွန်းစားတဲ့အခါမှာလည်းကြော်လော်ချက်ပြုတ်အမွှေးနံသာအုပ်ထားတာဘလို့ပဲဆဆချိုတယ်ချင်းတယ်ငန်းတယ်ခါတယ်ဆက်တယ်ပူတယ်အေးတယ်ပြော့တယ်မာတယ်ကပါနေတာကြီးပဲအမြင်ကိုနှလုံးသွင်းရင်ကောင်းမကောင်းပါတယ်သဘောကိုနှလုံးသွင်းရင်အတူတူပဲဓာတ်အနေများပဲကွာတာအာဟာရမှလည်းဒီလိုပဲတရားရှုရင်ဘယ်အရာမှကိုပိုင်တာမဟုတ်တဲ့အတွက်ရှုကိုပဲရှုနေရမှာကောင်းတဲ့စိတ်ပေါ်တာလည်းငာမဟုတ်မကောင်းတဲ့စိတ်ပေါ်လည်းငာမဟုတ်ဒါဆိုစိတ်ပေါ်ကြောင်းနားလဲပြီလားဒီလိုသိနိုင်ဖို့တက်ကဘာရှိရမှာလဲမှန်ကန်တဲ့တမာတိရှိစိတ်ကိုအကဲခံမိတယ်။ဟာမြဲလည်းမမြဲပါလားဖြစ်ချုပ်တည်းကြီးပါလားစိတ်ရဲ့ပေါ်ပြောက်ဖြစ်ချုပ်သွားပြီးတော့ဖြစ်ချုပ်တည်းကိုရှုနေတာကကိရိတာချုပ်ဆဲဖြစ်နေတာ။ကြာလဲကြာရောစိတ်တွေဟာအကြာကြီးမနေနိုင်ဘူး။နာကျင်မှုဓာတ်ကြီးလေးပါကလည်းကြာရင်အားပြောသလိုစိတ်တွေလည်းအကြာကြီးမနေဘူး။ကြာလဲကြာကုန်ကုန်ကုန်ပြီးနှိုးပြီးတော့မရှိတော့။ရုပ်ကောနာမ်ကောအားပြောပြီးချုပ်တဲ့နေရာရှိတယ်။ကြောက်စိတ်ရှိတော့လဲစိတ်တွေဟာပေါ်ခြင်းတလောက်ပေါ်ကြာရင်ကုန်မှာအချိန်ပြည့်ပြည့်ရှုပါသူ့ရဲ့သဘောကိုသိတယ်ဆိုရင်စိတ်သဘာဝပေါ်နေစက်မှာသူ့အလုပ်လုပ်တာဖြစ်တဲ့အတွက်မပေါင်းမသိရှုုံတသက်ရှုတော့သဘာဝစိတ်တွေပေါ်မှာလောဘဒေါသချုပ်သူတို့ကုန်သွားတဲ့အခါငြိမ်းတဲ့စိတ်ကြီးချမ်းဆက်ပြီးရှုတော့လွတ်တဲ့နေရာရောက်ဒါဆိုရပြီနော်အခြေခံမြန်ရှာတော့ဘာရှိရမှာလဲဟုတ်လားတမာတိကိုမိမောင်းထိုးပြတာနော်ဒီပြီးတော့ဒါဒီရှုွက်တွေကဒါရှင်းနေဆိုတာပြီးတော့ဖြစ်ချင်းဖြစ်ချင်းအကြောင်းကျိုးပြင်နေပဲဆိုတော့နည်းနည်းလေးပြောလိုက်အောင်မယ်အကြောင်းဆိုတာဘာလဲကိလေသာချုပ်တာအကျိုးဆိုတာဘာလဲယုံနံကိုပြောတာပထမဆုံးကိလေသာချုပ်နောက်ထပ်ချုပ်တော့ယုံနံတွေပြာကျတဲ့ကဲ့သို့ချုပ်ဆိုတော့အကြောင်းကိလေသာချုပ်ယုံနံတို့ချုပ်ဆိုတော့ဘာရှုစရာကျန်သေးလဲတိတာကျန်တယ်လွတ်သွားရင်နိဗ္ဗာန်အကြောင်းကျိုးပြရင်နိဗ္ဗာန်လို့ပြောတာ哦နောက်တစ်ချက်ကကြတော့ယုံနံချုပ်သွားရင်နိဗ္ဗာန်လို့ပြောတာရှိတဲ့အတွက်အတူတူပဲလေရှိကနေဦးအကြောင်းချုပ်ဒုတိယအနေနဲ့အကျိုးချုပ်တဘာဝမြင်ပြီအကြောင်းကိတ္တတာချုပ်အဲတဘာဝယုံနေနေထက်ချုပ်ဆိုတော့ငြိမ့်ပြီအကြောင်းလဲချုပ်အကျိုးလဲချုပ်တိတလုံးကျန်လွတ်သွားတာအဲ့ဘောင်ပြန်ကြည့်တော့ရုပ်ဘဝနဲ့မလွတ်တာနိဗ္ဗာန်ဆိုတာယုံနေနေပါနေတာမဟုတ်ဘူးအကြောင်းချုပ်အကျိုးချုပ်နဲ့သွားတာအကြောင်းချုပ်ယုံနေနဲ့နိဗ္ဗာန်မဝင်ဘူးအကျိုးပါချုပ်ရမယ်ရှစ်ကနေဦးအကြောင်းချုပ်မယ်လောဘဒေါသချုပ်မယ်ဖြစ်နေစေယုံနေလို့ပေါ်မှာနိဗ္ဗာန်မရောက်သေးဘူးရောင်ရောင်လေးတော့တိမယ်နောက်တစ်ဆင့်ယုံနယ်နေချုပ်မယ်အဲ့ကြမှာအကြောင်းကိတ္တာချုပ်ယုံနယ်တို့ချုပ်ကိတ္တာချုပ်ယုံလေးနဲ့နိဗ္ဗာန်မရောက်သေးဘူးဘာဖြစ်လို့လဲအရှုခံနေရှိနေသဖြစ်လို့ကိတ္တာချုပ်ပြီးသည့်နောက်အရှုခံနေချုပ်လဲညင်းနေညင်းရောအကျိုးချုပ်အကြောင်းချုပ်အကျိုးချုပ်သိမှုကျန်ချုပ်စရာမရှိတော့ပြီးလွတ်မယ်အဲ့ဒါဒီမြင်နေဖို့တက်ကဘာရှိရမှာလဲဒါပဲဒါကြောင့်မလို့ဖြစ်ချင်းဖြစ်ချင်းပြောရမယ်နော်တရားရှုတဲ့ဆိုတာဖြစ်ပြမြင်ဖို့ရှုတာမဟုတ်ဘူးလားပေါ်ရာရှုပျောက်တာရှုဖြစ်တာရှုပြက်တာရှုဆိုတော့ဖြစ်ပြက်ဖြစ်တဲ့ပြက်တဲ့ဖြစ်တဲ့ပြက်တဲ့အဲခန္ဓာမှာပူတာလေးပေါ်နေတယ်ဖြစ်မနေဘူးလားပူတာလေးချုပ်သွားတယ်ဘာခေါ်လဲပြက်တယ်ဒါဆိုရင်ပူတာပေါ်လို့ပူတာရှုတာပူတာလေးဖြစ်နေစေကိုဖြစ်တယ်လို့ခေါ်တယ်သိခံရှုလို့ပူတာလေးချုပ်သွားတာဘာခေါ်လဲပြက်တယ်လို့ခေါ်တယ်အဲဒါဆိုရင်ဖြစ်ပြက်မြင်လားမမြင်ဘူးလားမြင်သွားပြီအဲ့ဒါမှားပြီအဲ့ဖြစ်ပြက်ကဘာဖြစ်ပြက်ကြီးလဲအကျိုးဖြစ်ပြည့်ကြီးဒီထက်မှအကြောင်းပါရမယ်တခါတည်းချုပ်ညွှတ်လိုက်ပြီနော်အကြောင်းချုပ်အကျိုးချုပ်မှာဘယ်သူအရင်ချုပ်ရမှာလဲအကြောင်းဘာကြောင့်ချုပ်လဲရုပ်နယ်တို့ရဲ့ဖြစ်နေစေကိုသိနေပြီးတော့ချုပ်ရမယ်ရှင်းလားရောက်ပြီတို့အကျိုးဆိုတာဘာလဲရုပ်နယ်ကိုပြောတာဒါဆိုရင်ပူတာလေးဖြစ်တယ်
ပူရလေးပြက်တယ်ဒါဆိုဘာလဲဖြစ်ပြက်မြင်ပြီလားမြင်တော့မြင်တယ်ဘာဖြစ်ပြက်ကြီးလဲအကျိုးဖြစ်ပြက်မြင်တာ ਨੇ အမှန်မင်ရအောင်အဲ့ဒါလောဘဒေါသဖြစ်မယ်အဲ့ကြောင့်ကျောက်ဘရောင်းဆိုတာပြောပြီအကျိုးသက်နဲ့သွားတာဖြစ်တဲ့တွဲတဲ့တရားထူးရဖို့မလိုဘူးယောဂီတွေကြီးတယ်အကျိုးသက်နဲ့သွားနေဆိုတော့အကျိုးဆိုတာဘာကိုပြောတာလဲယုံနံကိုပြောတာယုံနံနေပြောင်းကုံအောင်လိုက်နေတာအဲ့ဒါအကျိုးသက်ကြီးရှုွက်လွဲပြီအရင်ဆုံးဘာချုပ်ရမှာလဲတမာတိအရင်ဆုံးဘာချုပ်ရမှာလဲကိလေသာချုပ်နေဖို့တော့ကဘာရှိရမှာလဲတမာတိရှိရင်ဘာချုပ်လဲဘာမချုပ်ဘူးလဲယုံနံမချုပ်ဘူးဘာချုပ်နေလဲအဲ့ဒါအမှန်ပဲအဲ့ဒါဓမ္မစင်မှန်ပဲတမာတိရှိရင်ဘာရင်ချုပ်မလဲဘာမချုပ်ဘူးလဲကျုပ်နေတဲ့အရှင်ဖြစ်သူသွားနေမှာပဲမချုပ်ဘူးဘာတော့ချုပ်သွားပြီလဲထိုမတဆင့်တိခံပြီးဆက်လက်ဆက်ရှိသွားမိုးကုတ်ဆရာပြောသူတို့ဖြစ်ပြက်တယ်ဆုံးဖြစ်ပြက်တယ်မုံချုပ်ဆိုးဆိုအကြမှာအကျိုးချုပ်ကိုပြောတာအရင်ဆုံးကိတ္တသာချုပ်ပြီးရှုနေသေးပေါ်ကနေကြက်တဲ့ဖြစ်ပြက်မုံဖြစ်ပြက်ချုပ်ဆိုးဆိုအဲ့ဒါအကျိုးတရားတွေငိန်သွားတာကိုပြောတာအကြမှာလွတ်ရင်နိဗ္ဗာန်လို့ပြောတာဒါကြောင့်ဖြစ်ပြက်ဆိုတာဘာကိုပြောတာလဲဘာတွေဖြစ်လို့ဘာတွေပြက်တာလဲတမာတိရှိလို့တဘာဝတရားမှာနှလုံးသွင်းမှရင်ဘာတွေချုပ်နေလဲအဲ့ဒါဘာခေါ်လဲအဲ့ဒါဘာပြက်တယ်ခေါ်လဲကိတ္တတာတွေပြက်တယ်လို့ခေါ်တယ်တမာတိမရှိလို့နှလုံးသွင်းမှရင်တဘာဝတဲမှာဘာတွေဖြစ်နေလဲကိတ္တတာတွေဖြစ်နေတယ်တော့ဖြစ်ပြက်ဆိုတာပြန်ကောက်ကြည့်အကျိုးတရားကိုပြောတယ်လားအကြောင်းတရားကိုပြောတာလားနှလုံးသွင်းမှတော့အကြောင်းကိတ္တတာတွေဖြစ်ပြက်ဖြစ်ပြက်နှလုံးသွင်းမှတော့လောဘဖြစ်နှလုံးသွင်းမှတော့လောဘချုပ်ဆိုတော့ဖြစ်ပြက်ဆိုတာဘာပြောတာကိရိတာဖြစ်ပြက်ကိုပြောတာနှလုံးသွင်းမှရင်ကိရိတာတွေဖြစ်မယ်နှလုံးသွင်းမှရင်ကိရိတာတွေပြက်မယ်ဖြစ်ပြက်ဖြစ်ပြက်ဆိုအကျိုးတရားကိုပြောတာလားအကြောင်းကိရိတာကိုပြောတာလားပူနေတဲ့အရှိကံကိုနှလုံးသွင်းမှတော့သူ့သဘောလို့လက်သိသွားဘာတွေချုပ်သွားလဲဒေါသချုပ်သွားတယ်အဲ့ဒါဘာခေါ်လဲပြက်တယ်လို့ခေါ်တယ်နှလုံးသွင်းမှတော့ပူတိုင်းကြီးကိုပြင်လိုက်တယ်ဘာဖြစ်သွားလဲဒေါသတွေဖြစ်သွားတယ်အဲ့ဒါဖြစ်တယ်နှလုံးသွင်းမှတော့ဒေါသတွေချုပ်တယ်နှလုံးသွင်းမှတော့ဒေါသတွေဖြစ်တယ်ဖြစ်ပြက်ဖြစ်ပြက်ဆိုတာအကျိုးပြောတာလားအကြောင်းပြောတာလားအဲ့အကြောင်းဆိုတာဘာလဲကိလေသာကိလေသာအကြောင်းရင်းနေနှလုံးသွင်းမှရင်ဖြစ်တယ်နှလုံးသွင်းမှရင်ပြက်တယ်သဘောပေါက်ပြီလားပူတာပြက်တင်းတာပြက်မဟုတ်ဘူးအဲ့ဒါအကျိုးသက်ကြီးအဲ့ဒါကဒုတိယအဆင့်အနေနဲ့ဖြစ်မှာသူအရင်မပြောင်းမလိုက်ရအောင်သူ့ကိုအရင်ပြောင်းလိုက်နေခြင်းသည်တရားခံရှာတော့တမာတိမရှိလို့တဒါအာတတိအာဝရိယအဟုန်ကောင်းပြီတမာတိတွေထက်နေအမလီထိုင်လိုက်တာနဲ့ဖြစ်စေကြီးသိပြီးတော့ချမ်းသာမယ်တမာတိသည်ပြညက်ကိုလောင်ကျွမ်းစေတဲ့ကြောက်စိတ်ကိုပျောက်စေတဲ့ဒေါသကိုချုပ်စေတဲ့ငါထင်မှုကိုချုပ်စေတဲ့ဒါလေးလည်းကင်ထားရမယ်လေတမာတိမရှိတော့အကျိုးတရားပဲပျောက်ချင်တယ်ပျောက်ချင်တယ်တိုက်ဆိုင်လို့ပျောက်သွားတော့ဝမ်းသာပြီးဝစ်နေတယ်ပြန်ပေါ်လာတော့ဟာဒုက္ခပြန်ရှုဝုံးဟအမတန်တရားလည်းမဆုံးပရိစ္ဆေသမုပ္ပတ်လည်သွားတဲ့ရှုွက်ကြီးဒါဆိုပရိစ္ဆေသမုပ္ပတ်ဆက်ဝိုင်းမှာဘယ်နေရာကနေတဏှာထွက်သွားတာလဲပြက်သွားတာလေဘာနဲ့ဘာချာမှာဘာထွက်တာဘာထွက်တာလဲအဲ့ဒီအချာမှာဘာထွက်တာခေါ်လဲဂျာထွက်လန်းရှိတယ်လေဝေဒနာတဏှာကဘာထွက်သွားလဲကိရိတာချုပ်ရမယ်ဝေဒနာတဏှာကမှပြိစ္ဆတ်ဘုပ္ပဆက်ဝိုင်းရဲ့ရက်တက်မှုကဝေဒနာတဏှာကမှဘာပြက်သွားမှာကျုပ်တို့စတင်လိုက်သိမယ်လေဒီလိုမတင်ထားတော့ဘူးမသိလို့ပြောကြည့်တာပရိစ္ဆေသမုပ္ပတ်ဆိုတာမြန်မာလိုပြောတော့အကြောင်းအကျိုးပဲပြောတာပါဠိလိုဆိုတော့ပရိစ္ဆေသမုပ္ပတ်ဒါဆိုအကြောင်းအကျိုးပြတ်ဖို့ပရိစ္ဆေသမုပ္ပတ်ဆက်ဝိုင်းရက်ဖို့ဆိုတာဘယ်လိုရှုကြမလဲလွယ်လွယ်လေးဘယ်လိုရှုကြမလဲသိခံလောငါရှင်သိခံဒါပဲသိခံရင်ကိတ္တာမဖြစ်ဘူးလေအဲ့ဒါရက်သွားတာပေါ့ဘာမှမစင်စားနဲ့ပေါ်လာတဲ့အရှုခံသဘာဝကိုတမာတိနဲ့သိခံနိုင်ရင်ဒေါသမဖြစ်လောဘဖြစ်အဲ့ဒါရက်သွားပြီလေချက်ပြီလေရက်ရင်ဆက်ရှုတက်ပြီတက်လန်းတက်သွားပြီဒါဆိုဖြစ်တယ်ပြတယ်ဆိုဘာပြောတာလဲကိတ္တာဖြစ်တယ်ကိတ္တာပြတယ်ပြောတာအခုကျတော့ယောဂီတို့ကယုတ်နံသဘာဝကြီးကိုဖြစ်တယ်ပြတယ်လက်ရှုတော့မှားပြီပေါ့အဲ့ဒါလောဘနဲ့ရှုတာဒေါသနဲ့မုန်းတာတမာတိမရှိတဲ့ယောဂီတွေဖြစ်တမာတိမရှိတဲ့ယောဂီတွေရှုတဲ့သဘောတရားအင်္ဂါလာတဲ့စိတ်နဲ့ငုတ်တို့ထိုင်မရှိတဲ့သဘောတရားအနာရာဖြစ်ရင်ခုယောဂီတို့ပြောတယ်လေနာရာဒီပြင်းတယ်နဲ့ကြွတက်လာတယ်အဲ့ဒါနှလုံးသွင်းနေနဲ့မှားသွားတာနာရာကိုဇောချော့ပြီးသိခံလိုက်လို့ရှိရင်အဲ့ဘက်မှာပြင်းညံ့ပတင်တဲ့အတွက်ကြောင့်ပြန်ချမ်းသာတယ်ငကိုစိတ်ကဝင်ဝင်လာတယ်ရှုနေလို့တော့မှန်တယ်နာတဲ့သဘောတော့ရှုနေကြားချော့နေနဲ့ခုံခတ်ပြီးကြွချက်ပြီးလန်တန်လာအဲ့ဒါပါလေနှလုံးသွင်းမှားပြီးပြင်းညံ့ပြန်ပူတာတကယ်တော့ပြင်းညံ့မပူရင်လာကိုမလာဘူးတင်ညာပြင်းညံ့တွေချုပ်သွားရင်လာကိုမလာတော့ခုံခွာကြွတက်စရာမရှိဘူးသို့တော့ဖြစ်မယ်ဘော်ရာကိုဖြစ်နေစဲမှာစက္ကုမကုကာလမှာဖြစ်တယ်
ဒီဘက်ကပြည့်ညက်နေကနေပရမတ်နဲ့ကိုလာတဲ့နေရာမှာစကုမဟုဂျာကလာမှာအချိန်ဟုန်ပြင်းနေဝေးသွားတော့မှအားပြော့ပြီးတော့ပရမတ်ထဲနေတဲ့ကိုချသွားတာအဲကြတော့ပြည့်ညက်စိတ်သုံးအဲ့ဒါဘာလဲဥပ္ပခာကဏ္ဍကြီးတဲ့နေရာကိုခေါ်တာဒုက္ခဒုက္ခမှာတော့ဘောရာမှာထိုင်နေရတော့ဟိုဘက်ပြုတ်ကျလိုက်ဒီဘက်တက်သွားလိုက်နေသွားနေတာအဲ့ကြိုးစားကြိုးဆိုင်နေချောတိုင်းတက်သွားသလိုပဲအောင်မြင်သွားသလိုသွားရင်သွားရင်လည်းဒီဘက်ကိရတာနဲ့လောကီကနေလွန်မြောက်ပြီးဟိုဘက်ကိုရောက်ချစ်သွားပြီးတော့တခါတော့ဝေးလဲဝေးရောလုံးဝပြညတ်မလာတော့အကြောင်းမတန်းတော့အဲကြောင့်ယောဂီတို့ရှုနေနေနည်းနည်းလေးကြွလာတယ်အဘဖြစ်တာလဲတဲ့အဲ့ဒါပြညတ်နယ်ကနေထွက်ခွာတော့မရှိသေးတဲ့အတွက်မနိုင်သေးလို့ပြန်ပြန်ပူးတဲ့ပြညတ်ပေါ်မှာသွားသွားပြီးပေါင်းလို့လိန်တွန့်ချင်းတက်လာတာအဲ့တော့သီခံရှုဆိုင်ကြလဲကြောဝေးကွာဝေးကွာသွားပြီးနှလုံးသွင်းမှန်ပြီးဇောတွေပြုတ်သဘောလေးတိုင်းငြိမ်းသွားတာအဲကြတော့ပုံငါးပါအားပြေသွားပြီးလုံးဝကိရတာအနောက်ရှက်မလာတော့လွတ်မြောက်ပြီးရှုတော့မညံဖုံညံပရမညံကိုဆက်ရောက်ပြီးလွတ်တဲ့စိတ်တွေနဲ့အတူချမ်းသာခြင်းရတော့မယ်ဒါဆိုဖြစ်ပြက်ဆိုတာဘာကိုပြောတာလဲအကျိုးပြက်လားအကြောင်းပြက်လားအကျိုးချုပ်လားအကြောင်းချုပ်လားအကြောင်းချုပ်ရမယ်အကျိုးတရားဆိုဘာပြောလဲယုံနံကိုပြောတာအကြောင်းလောဘတသချုပ်ခြင်းကိုဘာခေါ်လဲပြက်တယ်လို့ခေါ်တယ်မဟုတ်လေအကြောင်းကိရတာချုပ်ခြင်းကိုဘာခေါ်လဲပြတ်တယ်လို့ခေါ်တယ်အကြောင်းကိရတာမချုပ်ပဲဖြစ်နေခြင်းကိုဖြစ်တယ်လို့ခေါ်တယ်ဖြစ်တယ်ပြတ်တယ်ဆိုတာဘာကိုပြောတာလဲကိရတာကိုပြောတာအကြောင်းတရားတစ်လုံးသွင်းမှရင်လောဘဒေါသဖြစ်တာကိုဖြစ်တယ်လောဘဒေါသချုပ်တာကိုပြတ်တယ်ဒါကြောင့်ဖြစ်ပြက်ဆိုတာယုံနံကိုပြောတာလားကိရတာကိုပြောတာလားဒါကြောင့်မလို့ယုံနံချုပ်အောင်ရှုရမှာလားကိရတာချုပ်အောင်ရှုရမှာလားနာတာပြုတ်ဖို့ရှုတာလားနာသဘာဝသိအောင်ကြိုးစားတာလားနာတာပြတ်ဖို့အစားနာသဘာဝသိရင်ဘာချုပ်သွားပြီလဲသဘာဝသိတော့ကိရတာမရှိတော့ဘူးပေါ့သဘာဝမသိတော့နာရာကြီးကိုငါဒီမိလက်ကပြင်မှန်းတာပါဒါကြောင့်ဖြစ်ပြဆိုတာဒါလည်းကြာပြီလားရှင်းရလားယောဂီတို့အဲကြောင့်ကြာကြာထိုင်လေချမ်းသာလေယောဂီတို့နော်အခုဒီပြီတော့ဒီမှာအခုနာနေလားမနာနေဘူးလားယောဂီတို့ကြည့်နော်နာမယ်လို့မထင်ဘူးယောဂီတို့ကြည့်နော်နာမယ်လို့မထင်ဘူးဒီပြီတော့ဘာဖြစ်နေလဲဟမ်မနာတက်တာတဲ့ဘန်ရောက်နေတယ်ဒါတော့သွားတွေ့လို့မရဘူးလေတက်တာတဲ့ဘန်ကမနာတာလေပြီးနာတာတဲ့ခါကျတပည့်တော်တနေတောင်းဖြစ်တာပေါ့ဒါဒီပဲနဲ့လာကျင်လာတာပေါ့အခုမလာတော့ဘူးကြာကြာဝါခါမန်းတည်သူလိုပဲကြိုက်တယ်လို့နေတော့ရပြီတပည့်တော်ကမ်ဘောဒီးယားမှာချော်လဲလာတော့တော်တော်နာတာအခုအဲ့အနာပျောက်သွားပြီဒိုင်ကြီးနဲ့ထိုင်ပြစ်တာမရအောင်ကိုယ့်ကိုဘယ်လိုခေါ်မလဲစုံမာတာပေါ့ကိုယ့်ရဲ့မွေးလာမွေးရဲ့မွေးနေမှာနော်သွားလေတဲ့အချိန်ဖြစ်ခဲ့တယ်ဆိုတော့တပည့်တော်အကျွေးရှိလို့ဆက်ရတယ်လို့တပည့်တော်ယောဂီတော်ဝိုင်းပြောတယ်အဲ့ဒါကမ်ဘောဒီးယားမှာအကျွေးရှိနေတဲ့ရွှေမျိုးရှိလို့ခွာတာလားမသိဘူးလေချော်လဲတော့လေလုတ်သေးတယ်ဟိုမှာပဲကွာနေခဲ့ရတော့မလို့လို့မွေးနေတက်တဲ့ဤတိုးတာဟိုခောက်ဝါတာတော်တော်ပြင်းထန်တာဒီလိုထိုင်နေရင်ခြေလက်ကဒီလိုမနေနိုင်ဘူးအခုတပည့်တော်ခြေလက်ကယောဂီတော်မမြင်လို့ဒါမှန်မှန်လေးနေတာအဲ့လိုဆိုခြေလက်ကတော့ကျဲကားလာတာမတရားပြင်းထန်တော့ရုပ်ကကြွတာချော်ကြီးကြီးကျဲကားလာတယ်သူတို့ထိုင်ရတော့မဖြုတ်ဘူးပြင်းထန်တာဟိုသိခံရတာအခုဒါတွေမလာတော့ဘူးစေးလည်းမလိမ်ဘူးစေးလည်းမစားဘူးစေးလည်းမထုံဘူးသူ့အသူပဲခဏချေွားတယ်အဲ့ဒံလုံးဝမလာတော့အဲ့တတ္တိရှိရှိထိုင်နာခဲ့တဲ့မဟာပလင်အစွမ်းတွေဟာဘာလာလာသိခံရှိတော့ဥပဒံနဲ့ချုပ်ပြီးပြန်ပြည့်ဖြစ်သွားတယ်ဥပဒံရှိဥပဒံကြောင့်ဥပယောက်အောင်မအခုလုံးဝမလာတော့အဲ့နှစ်ခါရှိပြီခလေးဘွားတော့ဟိုက်လက်ကားဘွားအစင်းမှာခောက်ခါတဲ့ဒံအခုထပ်ဖြစ်တယ်နှစ်ခါကြည့်ဘာမှမရှိဘူးအဲ့မဟာပလင်ဂျေဇုပဲမဟာပလင်လှန်ချိုးသူထိုင်တဲ့ဂျေဇုကတကယ်ခောက်တဲ့လှန်ချိုးတဲ့ပုံမှာချမ်းသာနေတယ်ဘာမှမဖြစ်ဘူးဖြစ်တော့ဖြစ်တယ်အယံနာတယ်သူတို့ရှောင်မထိုင်ဘူးဖိထိုင်တယ်တင်ထိုင်တယ်အဲ့တော့သိခံရှိတော့အခုကြာကြာလဲထိုင်ကောသူ့ဟာသူတကြီးလေးပါပြန်မြသွားရောစာဘာဆေးမှထိုးစရာလိမ့်စရာမလို့ယောဂီတို့မဟာပလင်ထိုင်ပြီးတော့တက်တက်လှုပ်ပြီးတော့မဟိုနှိမ့်ဒီနေဘာမှမလုံနဲ့ပြီးတော့လေးကျင်ကန်လှုပ်တယ်တပည့်တော်ဘုံမှာလေးကျင်ကန်တော့မပါခဲ့ဘူးလေးကျင်ကန်လှုပ်လို့ပျောက်တယ်ဆိုယောဂီတို့မဟာပလင်ထိုင်ပြီးလေးကျင်ကန်လှုပ်မှာပေါ့အဲ့ဒါဥပဒဏ်နေနော်မဟာပလင်ထိုင်အမလေးကျင်ငထိုင်ထားတယ်ဘာမှမဆိုင်ဘူးရုပ်သဘာဝဖြစ်တယ်အဲ့လိုလှုပ်လို့ပျောက်တိုင်းဆိုမဟာပလင်တော့ထိုင်စရာမလိုတော့ဘူးနာနေတဲ့ဝေဒနာတွေလေးကျင်ကလည်းဖြောက်ပြလိုက်မှာပေါ့ဒါကပ်ပြောတာမဟုတ်ဘူးနော်ဥပဒံစိတ်တွေစိတ်တိုင်းသွားတဲ့အခါရုပ်ကိုပြင်စရာမှမလိုတာထိုင်ထားလှုပ်လဲပျောက်သွားလို့လားဖြစ်တာပဲအခက်မသိဘူးတော့ဆိုးသေးတယ်အကြောင်းယောဂီတို့ပြောလိုက်မယ်နော်မဟာပလင်ထိုင်တဲ့ယောဂီများဆေးလဲမထိုးနဲ့ဆေးလဲမစားဆေးလဲမနေတော့တိုင်းလိုက်နဲ့ကနာကြည့်ရမယ်ဟိုဒီနေ့ကဟိုနာယောဂီတွေထော့နဲ့ဖြစ်နေအဲ့ဒါအရှုခံကိုဥပဒံကတ်ခဲတာအဲ့တော့ထော်နဲ့ဖြစ်တော့ဖြစ်မှရှိသေးတာပြန်တော်ပြန်ဝိုင်းလာမသိဘူးတယောက်အဲ့ဒါဘာမှမဖြစ်ဘူးဖြစ်တော့ခဏမှဒံချက်ကလေးကိုဥပဒံမှာကတ်ရအောင်ဘာစေးမအောင်လိမ့်စီရမလို့တရားကြောင့်ဖြစ်တဲ့နာကျင်မှုကတရားထိုင်ရင်ပြန်ပြောက်တယ်စိတ်ကိုစိတ်နဲ့ပြန်စေးကြောတာသွားရင်လာရင်လည်းကနာကြေဝါတာဘာဖြစ်လို့ပြောတယ်ဒီလိုခံခဲ့ပြီးကျင်ကြောတွေထိပြီးနာသလားမမင်းနဲ့လုံးဝမဖြုံဘူးတခါတည်းညခုခုကြီးကျင်နေတယ်လို့ပဲသွားကင်ထုံထုံထူထူကြီးကျင်နေတယ်ကယူကိုမဆိုင်
အခုကျတော့မှန်မှန်ကန်ကန်ပဲတခါတည်းတရားတင်ခဲ့တယ်နော်အရင်တော့ဆိုမဟာမိတ်ထိုင်နေခြေဖူးမိုးတွေကိုမဲနေတာပဲအကျော်တွေဆွဲလန့်ထားတော့အတ္တမလို့တက်နေတယ်အခုရှိတော့မရှိဘူးရှင်းရှင်းလင်းလင်းခြေမျက်စိမှလည်းဘာတန်ရမှမရှိဘူးသတ်သူပြန်ပြောက်သွားတာပဲအဲကြောင့်ဘာမှလုပ်စရာမလိုသတ်သူအသေးသားတွေပြောင်းပြီးငโกတိုင်းလေးပဲဒါကြောင့်အရာခတ်သိန်းတွေလေ့ကျင့်ငန်းနဲ့သွားတာဖြစ်တယ်ထပ်ပေါက်လိုက်တော့မယ်ကွနမင်းမနေ့ကတော့ပြောခဲ့တဲ့ဂျွန်ဘာကစားတဲ့ခလေးမလေးတွေကလည်းအကျော်ပြောဖို့တက်ကိုဆရာသမားတွေဖျဲကားတော့တပည့်တော် YouTube မှာတွေ့ရတယ်။သူတို့လေ့ကျင့်နေတာလေအနာခံပြီးလေ့ကျင့်ရတယ်။နောက်ယောဂကတဲ့ပုဂ္ဂိုလ်တွေလည်းလေ့ကျင့်တဲ့ပုဂ္ဂိုလ်တွေလည်းမဟာပလင်နဲ့ထိုင်နေတာ။သူတို့ကြတော့ကျမ်းမာအရာလေ့ကျင့်တာ။သူတို့လည်းအော်ပါလားမအော်ဘူး။နော်မဟာပလင်ချိန်တယ်။သူတို့ကြတော့ကျမ်းမာအတွက်ဝိပဿနာနဲ့မဟုတ်ဘူး။သူတို့ဝိပဿနာပြောင်းလွယ်တယ်။အဲ့ဒါလေးကိုကြည်လိုက်သဘောတွေ့လာပြီးပြီးအဲ့ဝိပဿနာပြောင်းလို့ရတယ်။သူတို့ကြတော့တနာဖို့ကောင်းအောင်တာမဟာပလင်ချိန်နေတယ်ကိုရီးယားမှာသူတို့ကြည့်ပြီးစိတ်တော့မကောင်းဖြစ်စရာဖြစ်သေးတယ်ဟိုမှာမဟာပလင်ထိုင်ပြီးလေ့ကျင့်တယ်ကိုရီးယားမဟာပလင်ကြောက်အောင်အမလေးတစ်ခါတည်းကိုကြည့်ထိုင်တော့မှဘယ်နှယောက်လဲ18ယောက်လားမသိဘူးဖြုတ်လိုက်တယ်ဆိုတဲ့သဘောပါတယ်မဖြစ်သင့်ဘူးအဲ့ဒါဘာကြောင့်လဲလေ့ကျင့်မရှိလို့ဘယ်အရာမဆိုလေ့ကျင့်ထားရတယ်ဟုတ်ပြီနော်အခုပြောပြတဲ့အပေါ်မှာစိတ်သင်္ခါရဖြစ်ပုံချုပ်ဖို့ဝေဒနာကြောဖို့ဘဝင်ကြဖို့ချုပ်ဆဲသည့်เนาะနောက်စိတ်အကြောင်းပြီးတော့ဖြစ်ချင်းပြက်ချင်းပြောအောင်မယ်ဖြစ်ချင်းပြက်ချင်းမြင်ဖို့တရားရှုတာလားဒါလေးတိုက်စသိနေမယ်เนาะဖြစ်ချင်းပြက်ချင်းမြင်ရလို့တရားရှုတာဖြစ်ချင်းပြက်ချင်းတော့နားလည်သွားပြီဖြစ်တယ်ဆိုတာပါလေပြက်တယ်ဆိုတာပါလေကိရိတာကိုပြောတာပြီးတော့မှရုပ်နဲ့နေချုပ်မှာမှတ်မိလားဖြစ်တယ်ဆိုတာပါပြောတာလေကိရိတာပြက်တယ်ဆိုတာပါလေကိရိတာဖြစ်ပြက်ဆိုတာအကျိုးရုပ်နဲ့ကိုပြောတာမဟုတ်ဘူးအကြောင်းကိရိတာကိုပြောတာဒါဆိုရင်အကြောင်းကိရိတာချုပ်အောင်ရှုတတ်တာဖြစ်တဲ့အတွက်ဓမ္မအမှန်နေပြီဒါဆိုဖြစ်ပျက်ကိုမြင်ဖို့တရားရှုတာလားလို့မင်းဘာပြောမလဲမဟုတ်ဘူးနိဗ္ဗာန်လိုချင်လို့တရားရှုတာသို့တော့ဘာကအခြေခံခဲ့ရလဲဖြစ်ပျက်ကအခြေခံခဲ့ရတယ်ဖြစ်ပျက်အခြေခံပြီးတော့မှနိဗ္ဗာန်ကိုဝင်ရမှာဆိုတော့ဖြစ်ပျက်ဆိုတာပြန်သုံးသပ်ကြည့်ဉာဏ်နှုံးနေလို့အလှဲ့ခံလိုက်ရတာတကယ်တော့အဲ့လိုမလုပ်လဲမရအောင်မနေ့ကတပည့်တော်ပြောလိုက်တယ်လေမနေ့ကနောက်ဆုံးအချိန်ဒီမှာပါခန္ဓာတဲကိုရှုရင်ရုပ်လို့អော်လားဝေဒနာလို့អော်လားဘာလို့អော်နေလဲခန္ဓာတဲကိုရှုရင်ရုပ်တွေပေါ်တယ်လို့អော်လားဝေဒနာတွေပေါ်တယ်လို့អော်လားစိတ်တွေပေါ်တယ်လို့អော်လားဘာဖြစ်နေလဲទីတာပဲရှိတယ်ဒီလိုပဲပေါ့ဟာဖြစ်သွားပြီပြက်သွားပြီလို့ရှုနေတဲ့အထဲမှာပေါ်တယ်ပြောက်တယ်လို့ရှုနေတဲ့အထဲမှာပေါ်တယ်လို့អော်လားပြောက်တယ်လို့អော်လားဒီတိုင်းပဲမှန်မှန်ကန်ကန်လဲပွားလိုက်ကောဖြစ်တယ်ပြက်တယ်ဆိုတဲ့တင်ညာအထဲမှာအပြောတွေလဲပြုတ်သွားရောတိတလုံးမဲကြံခဲ့ဖြစ်ပြက်ဆိုတဲ့ပေးထားတဲ့တင်ညာဟာသင်္ခါရနဲ့ရှင်မနေဘူးလားတကယ်တော့အရှိကံဖြစ်တယ်អော်လားပြက်တယ်អော်လားချုပ်တယ်អော်လားပေါ်တယ်អော်လားတိပဲရှိတယ်တိနဲ့လဲလန်လဲဆုံးတော့သင်္ခါရတွေချုပ်သွားရောကိုချုပ်တာမဟုတ်ဓမ္မချုပ်ပေးတာမသိတော့ဖြစ်ပြက်တွေတင်လာတာငိုရှိတယ်လို့လို့ねတကယ်ကြတော့ဆရာတော်ဖျားတွေကစိတ်ထွက်သွားမှဆိုလို့ပစ္စုပန်အရှိကံကိုတဲပြီးတော့တင်ညာလေးပြီးရှိကံတော့ဟာပေါ်လာပြီကွာတယ်။ဟောပျောက်သွားပြီကွာ။ဆရာတော်ဖျားလည်းဆုံးမတယ်။လှုပ်သည်ဖြစ်ဖြစ်ညှို့သည်ဖြစ်ဖြစ်တယ်ဖြစ်မယ်နော်တဲ့။ကြောက်ပလောင်းဆရာဖျားဆုံးမတယ်။အရှိကံနေရှုနေနေလှုပ်သည်ဖြစ်ဖြစ်ညှို့သည်ဖြစ်ဖြစ်တဲ့တကယ်တော့အရှိကံဖြစ်တဲ့ပြည့်တဲ့မော်ရာကိုကိုကအစွဲပါပြီးဖြစ်ပြက်နဲ့ရှုလာတဲ့ခါကျတော့ငြိမ်းချမ်းသွားတဲ့ချုပ်ဆုံးသွားတဲ့အရှိကံကိုဖြစ်ပြက်ရှာမရရင်ပြင်းသွားတဲ့အတွက်အော်ပေါ်လာပြီကွာအဲချုပ်သွားပြီအဲ့ဒါလှုပ်သည်ဖြစ်ဖြစ်လို့ခေါ်တယ်အဲ့ဒါအကျင့်ပါတော့ငြိမ်းချမ်းသွားတဲ့ဖြစ်ချင်းပြက်ချင်းရှံမဲ့တဲ့သဘောတရားယူအကျင့်ပါတော့ဖြစ်တယ်ပြက်တယ်သွားဝင်တတ်တယ်တကယ်တော့အရှုကဖြစ်တယ်လို့မပြောပြက်တယ်လို့မပြောဘာပဲရှိတယ်လဲသိပဲရှိအခုတပည့်တော်မြင်နေစမှာအနောက်မှာမြတ်စွာဘုရားပုံရှိတော့မြတ်စွာဘုရားရှိတယ်ရှိတယ်လို့អော်နေလို့လားဘယ်လိုနေလဲသိတာပဲရှိထိုင်နေပါလားပုံတော်ကြီးရဘလို့ဟာဖခင်မျက်နှာပေါ်လာပြီပေါ်လာပြီဖယ်ပေးပါကြည့်မလို့ကြည့်မလို့အဲ့လိုမျိုးလားနော်ဘာပဲရှိသိတာပဲရှိတယ်အဲ့ဒါပြင်ပလောကဥမာပြီးရင်ခန္ဓာထက်မှလည်းဒီလိုပဲဒါကြောင့်မလို့ဥမာတပည့်တော်ပြောအောင်မယ်လေဆရာတော်ဖျက်ပေးတဲ့ဥမာလေးပေးမယ်ကြိုက်ဝင်းဆရာတော်ဖျက်ကိုကျေးဇူးဆက်မယ်ကို့မှာကို့သားကို့သမီးလေးရှိနေတယ်ငါသားလေးထိုင်နေတယ်ခဲ့ငါသားလေးနာမရဘလို့အဲ့လိုပြောနေလို့လားဘာပဲရှိတယ်တိတာပဲရှိအဲ့လိုမျိုးငါသားလေးဆိုသင်္ခါရတွေပါကုန်ပြီပေါ့ရေရွတ်တာတွေပါကုန်ပြီပေါ့သားလေးထိုင်နေတယ်တိတယ်ငါသားလေးရနာမည်ဘလို့ငါသားလေးရငါမွေးထားတာပြောလို့လားဘာပဲတိတာပဲရှိအဲ့ဒါအပြင်ပမှာဖြစ်တဲ့သဘောကတရားတွေပဲခန္ဓာထဲမှာဟာနာလာပြီကွာအာရှူရင်ပြေးကောင်းမလားပြေးနိုင်ကောင်းမလားအာရှောက်ဥတင်ညာလေးဝင်တော့တာပဲကျန်း
တကယ်တော့ဗါလဲသိတာပဲရှင်အဲကြောင့်ယောဂီတွေကိုမသိမှဆိုလို့တင်ညာပိပိဖြစ်ပြဖြစ်ပြတင်ညာပိပိခေါ်လာတော့စိတ်ကောရုပ်ကောနှုံးပြီးတော့ငြင်းချမ်းတော့တဲ့အရှုခံကြတော့ဖြစ်ပြရှာလို့မရအဲကြတော့ဒုက္ခရောက်ကောဟာဖြစ်ပြမတွေ့တော့ပါလားတော်ပြီကွာတဲ့ပြင်းနေတော်လိုက်တော့ပဲတဲ့တချို့ရလဲဒါဖြစ်ပြဆုံးသွားပြီဒါနိဗ္ဗာန်ပဲတော်လိုက်ရောအဲ့ဒါဥပ္ပခအရှုခံမှာမောဟဖုံပြီးပြန်ဆင်းသွားတတ်တယ်ဥပ္ပခမှာမောဟဖုံလက်တယ်ဒုက္ခမှာလောဘဖြစ်တတ်တယ်ဒုက္ခမှာဒေါသဖြစ်တတ်တယ်ဥပ္ပခကျတော့မောဟဝင်တတ်တယ်ဟာဖြစ်ပြရှာမရတော့ဒါဆုံးသွားပြီတဲ့ဖြစ်ပြဆုံးမုန်းပြီတဲ့ဒါနိဗ္ဗာန်ပဲတဲ့မဟုတ်ကောမဟုတ်ဘူးအဲ့ဒါဥပ္ပခမှာငြိမ်းချမ်းတော့တဲ့အရှုခံမှာဖြစ်တာဒါကြောင့်မလို့အရှုခံဆိုတာဖြစ်တယ်လည်းမပြောပြတ်တယ်လည်းမပြောဘာဖြစ်ဖြစ်တာလဲသိတာပဲရှိတယ်ဒါဆိုယောဂီတို့ဝေဒနာပါနဲ့မျိုးရှိတယ်မရှိဘူးပိုင်းခြားထားတာပဲရှိတယ်တင်ညာပေးထားတာပဲတကယ်တော့ဝေဒနာဝေဒနာပဲရှိတယ်တလုံးပဲရှိတယ်ဘာနဲ့ဥပမာပေးမလဲကားပေါ်မှာထိုင်စည်းနေတယ်ထိုင်တာပဲရှိတယ်လမ်းကျန်းတာလည်းသူဖြတ်သွားတာပဲလမ်းကောင်းတာသူဖြတ်သွားတာပဲသူနဲ့ပါဆိုင်လို့ထိုင်တာပဲရှိဒုက္ခလည်းပြောတာလည်းဒါပဲဒုက္ခပြောတာလည်းဒါပဲဥပ္ပခပြောတာလည်းဒါပဲတကယ်တော့တင်ညာတွေလိန်ထားတာတင်ညာဝိပ္ပန္နတာအမျိုးအစားခွဲထားတာမွေးထားတာကိုယ်သားကိုယ်သားပဲအဲ့ဒါမှခွဲထားတာသားကြီးသားငယ်သားလက်ကိုယ်သားကိုယ်သားပဲဒီသဘောမျိုးပေါ့နော်ဒါကြောင့်မလို့တင်ညာဖြုတ်တာလေအကြောင်မလို့ခန္ဓာထဲမှာရှုနေတယ်ချစ်တာလည်းမပြောပြတ်တာလည်းမပြောဟာဟုတ်သားပဲဟာတယ်ကြည်စမ်းတယ်ပြောလို့မရအောင်ကိုပဲငြိမ်းချမ်းနေလိုက်ဖြစ်တယ်ပြောစရာအောင်မလို့အပြောစရာမလို့တဲ့နေရာရောက်သွားတော့တွားပြတ်မပေးနေတော့ဒါဆိုရင်ဖြစ်ပြမြင်ဖို့တရားရှိတော့လားနိဗ္ဗာန်ရောက်ဖို့တရားရှိတော့လားဒါဆိုရင်မရောက်ဖူးတဲ့နေရာကိုရောက်သွားပြီချုပ်ဆုံးနေတဲ့ဖြစ်ပြတည်ဆုံးဖြစ်ပြတည်မို့ချုပ်ဆုံးဆိုတဲ့နေရာကိုရောက်သွားတာဖြစ်လို့တဲ့မရောက်ဖူးတော့ထူးဆန်းနေတယ်ရှုစရာမရှိဘူးထင်နေတယ်တကယ်တော့အဲ့ဒါဘာလို့ရောက်မှာလဲပြန်ရှုနေရမှာလိုချင်တာကဖြစ်ပြက်လားဖြစ်ပြက်ဆုံးလားဒီရလေးလည်းသိဖို့လိုတယ်ဖြစ်ပြတည်ဆုံးဖြစ်ပြတည်မို့ချုပ်ဆုံးလို့ပြောထားတာရှိတဲ့အတွက်ကိုကဖြစ်ပြအစဉ်နဲ့တင်ညာပေးပြီးလာခဲ့တော့လေဖြစ်တာပြက်တာပေးလို့မရတဲ့သဘောတည်းရောက်သွားပြီဆိုရင်ကောင်းပြီလို့မှတ်လိုက်တော့အဲ့ဒါဘာပြန်လို့မလဲတတိပဲပြန်ထားနေရမယ်အဲ့ဒီနေရာသည်အင်မတန်ထက်မြက်သွားပြီတမာရီအားကောင်းသွားပြီအဲ့အရှုခံတိုင်းနဲ့ညီမျှတဲ့တမာရီနဲ့သွားရဖြစ်အဲ့ဒီနေရာမှာဥပ္ပခအရှုခံဖြစ်တဲ့အဲ့ဒီမှာရှိတဲ့တမာရီကဘာတမာရီလဲဥပ္ပခအရှုခံပေါ်မှာထားနေတဲ့တမာရီသည်သူနဲ့တူတဲ့တမာရီဆိုဘာတမာရီဖြစ်မလဲဥပ္ပခတမာရီပေါ့တရားထဲမှာဥပ္ပခတမာရီကအကောင်းဆုံးလို့ပြောထားတယ်နော်အဲ့တော့ဒီပြည့်ပြည့်ညတ်တက်ပေးတာဒါကြောင့်ဖြစ်ပြမရှိတဲ့သဘောကိုတွေ့တဲ့ခါမပြင်းသွားကြပါနဲ့ဆက်ရှုနေပါကြာလဲကြောအဲ့ဒီနဲ့လွတ်လပ်သွားနိဗ္ဗာန်ဆိုတော့ဖြစ်ပြမြင်ဖို့တရားရှိတယ်လားနိဗ္ဗာန်ရောက်တရားရှိတာလားဒါကြောင့်ဖြစ်ပြတဲ့အခြေခံလာတော့လဲတကယ်တော့ဖြစ်ပြမရှိဘူးရုပ်လည်းမရှိဘူးနာမ်လည်းမရှိဘူးဘာလဲဉာဏ်အသည့်တစ်လုံးပဲရှိတယ်ပြည့်စုံနေတယ်ဒါကိုခွဲတော့ယုတ်နဲ့ဒါကိုပြောတော့ဖြစ်တယ်ပြက်တယ်ပြောတာရှင်းရလားဒါကြောင့်မလို့ရှုလာခဲ့လို့ညင်ရင်သွားရင်ဒါတွေအကုန်လုံးခေါ်ဝါကျသွားတယ်ဓမ္မကပဲပယ်တာဒါကိုကြိုပြောတော့ယောဂီတို့ခေါင်းထဲမှာပူရင်ပူနေလိမ့်မယ်နော်သိဖို့လိုတာယောဂီတို့ကိုပညာပေးတာဘုသူတက်နေနေပြက်ပြက်တာလိုက်ပြီးတော့မလုံးကြရဘူးသိထားရင်လမ်းကြောင်းမှန်တယ်လိပ်စာပေးလိုက်တာသုံးဖို့ပဲမသုံးရင်တော့မရဘူးပေါ့သူနေရာရောက်ရင်သူ့လိပ်စာနဲ့သုံးသွားမကောင်းဘူးလားယောဂီတို့ဒါဆိုရင်ဖြစ်ချင်းပြက်ချင်းအစွမ်းပါလေနိဗ္ဗာန်သို့သောဖြစ်ပြက်ဆိုတာရှိလားမရှိဘူးတင်ညာပေးထားတာဒါလည်းသိရမယ်ဒုက္ခဆိုတာလည်းမရှိဘူးဒုက္ခဆိုတာမရှိဘူးဥပ္ပခဆိုတာလည်းမရှိဘူးဖျားပေးထားတဲ့ပြည့်ညက်ချက်တွေအဲကြောင့်ဖျားစကားတော်ဖျားကနောက်ဆုံးမလုပ်ခိုင်းလဲပယ်ခိုင်းတာဝိဇ္ဇာမာနိနဲ့ပြည့်ညက်ရှိပြည့်ညက်လည်းပယ်လောကစကားမရှိပြည့်ညက်လည်းပယ်မရှိပြည့်ညက်ရှိပြည့်ညက်ချုံမှာဘယ်ရောက်မှာလဲနိဗ္ဗာန်ဆိုတော့နိဗ္ဗာန်ဝင်လမ်းမှာဖျားကဖျားပေးတဲ့ပြည့်ညက်တော်ပယ်ခိုင်းနေမှာတော့ကိုကကြောက်ပြီးခိုင်ထားရင်မရောက်တော့ညှိသွားပြီလဲသွားပြီတင်ညာတွေလိမ့်ပြီဒါကြောင့်နိဗ္ဗာန်ဝင်လမ်းမှာလောကစကားကလည်းကိတ္တတာတွေဝင်လို့ပယ်ထားခဲ့တယ်အကုသိုလ်ဖြစ်တယ်ဖျားစကားကကုသိုလ်စိတ်တွေဖြစ်တယ်သုံးလို့ရတယ်နောက်ဆုံးကျတော့ပြန်ပယ်ရတယ်ဆိုတော့အကုသိုလ်ကုသိုလ်ချုပ်မရှိပြည့်ညက်ရှိပြည့်ညက်ချုပ်လောကစကားဖျားစကားချုပ်ဆိုတော့တခါလဲပယ်ခွာတော့မှအခွန်နှစ်ထပ်ခွာသလိုတရတကားနှစ်ထပ်ဖွင့်သလိုသဘောတွေ့ပြီးစကလုံးမရှိဘဲနဲ့ကြာကြာထောက်ရှုဓမ္မဆောင်ပြီးလွတ်သွားတာကိုပါခေါ်လဲချမ်းသာစေလို့ခေါ်တယ်။အဲ့ဒါပြီးပြီသာမှတ်တော့မကောင်းဘူးလား။ဒါသိသွားပြီဆိုရင်ရှင်းပြတဲ့ဘောကနေယောဂီတို့ဘုသူတရရသောအားဖြင့်အခြေခံပြန်ကောက်ရင်ဘာရှိရင်သဘာဝကိုမြင်လဲ။သဘာဝမြင်ရင်ဘာချုပ်နေလဲ။သဘာဝမမြင်တာဘာမရှိလို့လဲ။အဲကြောင့်မလို့စေတသင်္ခါရချုပ်တာလဲတမာတိရှိရင်ချုပ်ဝေဒနာချုပ်တာလဲတမာတိရှိရင်ချုပ်အကြောင်းချုပ်တည်းကြီးပဲသွားမယ်နော်ပြီးမှအကျိုးချုပ်ကနောက်ကလိုက်တယ်ပြီးတော့တခါဘဝင်ကြတာလဲကိလေသာချုပ်ချုပ်ဆဲတည်းရလဲကိလေသာချုပ်စိတ်ရှိတော့လဲကိလေသာချုပ်စိတ်သဘာဝတွေတွေ့ပြီးတော့အခုဖြစ်ချင်းပြက်ချင်းလဲဘာချုပ်လဲ
ကိရိတာချုပ်တော့ကိရိတာချုပ်တယ်ဆိုတာဘာရှိရင်ချုပ်တာလဲ။တမာတိရှိရင်ကိရိတာချုပ်တမာတိရှိရင်ပြဉ္ညက်တွေပွာပြီးပရမတ်ကိုမြင်ပြီးကိရိတာချုပ်တာဖြစ်တဲ့အတွက်တမာတိရှိရင်သဘာဝကိုမြင်တယ်သဘာဝမှာပြဉ္ညက်မရှိဘူး။သဘောဖြစ်နေတယ်။သဘောတွေကိုတမာတိရှိရင်မြင်တယ်။သဘောမှာအပြောမရှိတဲ့အတွက်ကိရိတာတွေချုပ်တယ်။အဲ့ဒါဘာခေါ်လဲ။ချုပ်တယ်လို့ခေါ်တယ်။သဘောပေါက်ကြလား။အခြေခံကောက်ရင်တမာတိကအဓိကပဲတမာတိတိကဆိုတော့လည်းအိမ်တွေပါနေတယ်အဲကြောင့်ဘယ်လိုပဲပြောပြောအကြောင်းချုပ်အကျိုးချုပ်အရင်ဆုံးအကြောင်းချုပ်ရမယ်ဖြစ်စဲတွေပေါ်ကနားလည်ပြီလားများတို့ဥပါရောမယ်ဂိုင်းပြောပြတဲ့သဘောကိုနားလည်သွားရင်ဒီမှာဒီပင်ကြားနာရတဲ့ပေါ်ကတန်တရားချုပ်ပြောက်ရှုကွက်ကိုရှင်းရှင်းလင်းလင်းနားလည်ပြီးတော့ကြင့်ကြံတဲ့တရားတွေမှာအခက်ခဲမရှိအတားဆီးမရှိဉာဏ်နေရှင်ပြီးထခတလဲလဲပွားများတဲ့ဘာဝနာတရားမှာအသိဉာဏ်ကျွဲကရှင်းပြတာနဲ့ရှုတိုက်တဲ့အခါသီလပြည့်စုံတမာတိပြည့်စုံခန္ဓာကိုယ်ရှုသဘာဝတွေ့သဘာဝတွေ့တော့ကိရိတာအစဉ်ဆက်လက်ရှုတော့ယုတ်နဲ့အကျိုးတရားတွေချုပ်အကြောင်းကိရိတာချုပ်ယုတ်နဲ့အကျိုးတရားတွေချုပ်အကြောင်းကျိုးချုပ်လွတ်တဲ့စိတ်နဲ့နိဗ္ဗာန်ကိုကျင့်ကြံတဲ့ပေါ်ကရှင်းပြတာနဲ့အညီလိုရင်းလိုရာကိုသိသွားပြီးဖြစ်တဲ့အတွက်ရှုမှတ်တဲ့အခါမှာနိဗ္ဗာန်ရဲ့အဆုံးကိုရလွယ်ရောက်လွယ်အခြေခံအပေတကားပိတ်ခါမျက်မှောက်ပြုနိုင်ကြပါစေကုန်တည်း